even though other than you do. Ada dia lu korang. Abi orang le serena ni buat apa? Ha? Apa? Ada dia tu kulu korang serena ni buat apa? Lain aja le, cintu ni ada yang bisa le. Lo, ayuh tu sih bahagia, bahagia dia lu cintu dia, lain aja cintu dia le. Hah? Lo kan yang ini lu apa? Nah, udah saya cuci di kubur ya, no? Mama ni ya. Tuhan ingin lu semua. Semasa jangan. Tuhan sudah udah saya bilang lu beri, no? Pemain ni ni beri apa ya? Pemain ni ni beri, pemain ni ni beri ni ni mana beri? Hahaha. Tuhan lah. Mama, ayah. Zino bora bala ni. Bora bala tu cuma lewe hingga yang gue boleh, ha? Kalau dia lepas ni, a branch of Hinduism juga. Hindu wara ye, yang gue. Kalau tu cuma dia jadi. Jadi kalau nenek ni, di sekeliling ni pada bising saja dia kata kalau, Hindu malay ni, tu ni kuat hari tu ya dia, na panji, ha? Mama dia. Pura pada malay ni na panji, dah tinggi. Na panjang balai tu tu, logi luar ni ni tengi, logi bawah ni tengi kuat hari. Mengelar dia cuma, oh tinggalu barat itu, ha? Mama dia, kalau tu dia lobi mana ni kaini, siwa yang lobi kaini dulu saya sangi buat salah buat hari, tu dua Hindu wara malay buat hari dia ni, ha? Mama dia, dua lewat dulu buat. Tapi kalau tu bukan sahaja suruh hari, buat hari, bayar isi, buat dia. Orang barat malu aku berada di atas mereka. Mungkin kan, ini logik dulu ini buat ada yang mahu kita bayar. Tapi si leh lu suruh hari, mungkin kan yang jadi mula. Yang jadi ada bayar. Aku berada di atas, no? Mama bayar. Logik dulu ni buat ada. Wah, air logi dunia ini buat ni mana nomnya punya. Dia hari itu sihe, bukan pada dia. Hei, nuh malam ni terus dua dua. Mau kasih orang tengah logi ni terus kasih. Nomnya ya dia hari itu sihe. Di dalam tu ni pun jual, na? Mama dia. Kalau ni tu, bukan sih tu. Mak binya sudah halu, na pain kau ya romati. Pertama lobi binya, dia lobi berani. Dia ini kau ya romi, ha? Mama dia. Lobi binya, lobi berani. Aduh, na pain pain lagi. Itu sih lekan yang mama halu. Ha? Lekan apa dia? Lekan apa itu? Cenawa, he lah. Mama dia. Udah lu kini. Ubo apa yang mesuusnya? Aku memang lupa ama di lokai biasa ni jari, pisari, senja jinai, ha? Senja jinai ni kaca lo, tapi mah tuh pasi hari suruh hamil si ya bukan sih, ha lah? Mama dia. Bukan sih ngah, sama di bawah di suruh tuh masih ni bukti. Eh, di bawah siapa sudah pergi? Baru lulu ni jadi. Lulu ada ni no? Mama dia. Tapi malah le siwa ini penyiasin sudah pergi. Nala, solo ini penyiasin sudah pergi si jadi. Lulu le lulu saya lulu lulu ni jadi.
ဆောက်လို့ရပညာရှင်စီးပွားရေးပညာရှင်ဆိုတာတိုက်ရိုက်အားဖြင့်ဥဒ္ဓစိန်ကိုအကျိုးမပြုဘူးလားပြုပါရဲ့ဗျာပြုတယ်နော်စီးပွားရေးပညာရှင်ကဥဒ္ဓစိန်ကိုလာအကြံပေးမယ်ဥဒ္ဓစိန်လဲကိုဘယ်လိုစရမလဲနော်မှန်ပါဗျာရာကိုဘယ်လိုဆောင်ရမလဲစသည်ဖြင့်သူကဥဒ္ဓစိန်မြေနဲ့ကိုက်တဲ့သူ့လက်တွေ့ဘဝပေးထားတဲ့ပညာရက်တွေဥဒ္ဓစိန်ကိုလာပြီးဖြန့်ဝင်ဆိုတော့နော်မှန်ပါဗျာအဲ့ဒီပညာရှင်ရဲ့မိနာလက်တရားဟာဥဒ္ဓစိန်ရဲ့လေသမားဘဝကိုကျိုးပြသွားတယ်။ဒါကသူပညာရနဲ့ဥဒ္ဓစိန်ကိုကျေးဇူးပြုတယ်နော်။မှန်ပါဗျာ။လက်ကတ္တဗေဒပညာရှင်ကြီးတူကဥဒ္ဓစိန်ရေဟိုးအလင်းနစ်ပေါင်းတစ်ထောင်ကထောင်လောက်ရှိတဲ့နေရာမှာဟုတ်လား။ဂေလစီကြီးတစ်ခုရှိတယ်လို့ကြီးညာလိုက်။အဲ့ဒီကြီးညာချက်ကဥဒ္ဓစိန်ကိုဘာအကျိုးပြုမပြူပါဘူးခင်ဗျာ။နားတော့မယ်နော်။မှန်ပါဗျာ။မပြူဘူးဥဒ္ဓစိန်ကဒီလိုပဲဟုတ်လား။မပြူဘူးလို့ပဲဥဒ္ဓစိန်ဖြေပါပဲမို့လား။မှန်ပါဗျာ။ဘာသာတရားမှလည်းအဲ့ဒီ။နက္ခတ္တဗေဒပညာတို့၊ဝိပဗေဒပညာတို့ဆိုတဲ့ဟာတွေဟာ။ဥဒ္ဓစိန်လောကုတ္တရာသိနေပြီလေ။ဟမ်။မှန်ပါဗျာ။ဥဒ္ဓစိန်လောကီအကျိုးကိုလားပြုမယ်လို့ဥဒ္ဓစိန်ထင်ဘူး။ဟုတ်လားမှန်ပါဗျာတိုက်ရိုက်အကျိုးပြုနာကစီးပွားရေးပညာရှင်တို့နောက်ပြီးတော့ဆောက်လုပ်ရေးပညာရှင်တို့စသည်ပေါ့လေနော်မှန်ပါဗျာအဲဒီလိုပုံကိုယ်ရဥဒ္ဓစိန်ကိုအိမ်ပုံစံဆွဲပြီးဆောက်လုပ်ပြီးပါမယ်ဥဒ္ဓစိန်ရဲ့ရွာမှာရှိတဲ့ယာတိဥပ္ပုလေးနဲ့ကြိုက်တဲ့အိမ်လေးကလေးရအောင်လုပ်ပေးမယ်ဒါဥဒ္ဓစိန်ကြိုးရှိသွားတယ်တိုက်ရိုက်ပဲနော်မှန်ပါဗျာဥဒ္ဓစိန်မြင်းနေရတယ်လောကီအကျိုးခုနှစ်တူရဲ့ဘာသာတရားတွေကလည်းဥဒ္ဓစိန်ဘဝမှာလက်တွေ့ဒီလောကီကိစ္စတွေမှာအကျိုးရှိအောင်ပေးထားတဲ့လောကီအသိဉာဏ်ကြီးရှိရဲ့ဟမ်မှန်ပါဗျာလောကီကျင့်သုံးချက်အဲဒီလောကီကျင့်သုံးချက်တွေနဲ့ဘယ်လိုမှမဆက်ဆိုင်ဘူးလို့ထင်ရတယ်လောကုတ္တရာအသိဉာဏ်ဆိုတာကြီးပဲရှိရတယ်ပေးခဲ့တာပဲဘာသာတရားတွေကနော်မှန်ပါဗျာပေးတော့ဥဒ္ဓစိန်ရဲ့လေယာဉ်လုံငန်းမှာဘုရားဘုရားရှင်ရဲ့ပရမထသစ္စာဆိုင်ရာအဋ္ဌဉာဏ်တွေကဥဒ္ဓစိန်ကျေးဇူးပြုမှာမဟုတ်ဘူးနော်မှန်ပါဗျာလေရည်ရဲ့ဥဒ္ဓစိန်ကဒီတဘာတော်ကြီးကြည့်ပြီးဒါဓာတိလေးပါးနဲ့ပေါ်ရှိထားတာပဲလို့ဆိုရင်ငွေတောင်မြင်မှာမဟုတ်ဘူးဟုတ်လားမှန်ပါဗျာဌာနချက်ကလေးတွေပြောတာနော်မှန်ပါဗျာဥဒ္ဓစိန်လောကီကိစ္စမှာလောကုတ္တရာအဋ္ဌအထောက်မှမပြုဘူးလို့သီးတာထားလိုက်ရင်အထောက်မှမပြုတာလို့ပြောတယ်ဟမ်မှန်ပါဗျာဒါပေမဲ့လို့လောကီကိစ္စတွေမှာဥဒ္ဓစိန်ငြဲတာအဲ့ဒီကိစ္စကြီးကိုမွေရောပြီးနေလို့ရသလားဆိုတော့မေခွန်းတစ်ခုထလာလိုက်နော်မှန်ပါဗျာလူသားလို့ဆိုတဲ့ပုဂ္ဂိုလ်ဟာကိုယ်နေ့စဉ်တွေ့ကြုံနေရတဲ့ကိစ္စအားလုံးထဲမှာကိုယ့်ရဲ့ပျော်ရွှင်စိတ်ကလေးကိုရင်းနှီးပြုပြီးနှိမ့်နှုတ်ထားနိုင်သလားငြဲတာနော်မှန်ပါဗျာဘယ်နဲ့ပြင်မလဲဥဒ္ဓစိန်ထားနိုင်တော့ပါဘူး။ဟမ်ထားနိုင်တော့ပါเนาะ။မှန်ပါဗျာ။ထားနိုင်တော့ဘူးဆိုတာကကိုယ်အိမ်မှာရှိနေတဲ့မိသားစုအဖွဲ့ဝင်များကျန်းကျန်းမာမာနဲ့ဟုတ်လား။လင်ငါလည်းကျန်းကျန်းမာမာ၊မယားကလည်းကျန်းကျန်းမာမာ၊သားဓိသမီးတွေလည်းကျန်းကျန်းမာမာနဲ့စာသင်တဲ့လူကသင်လို့အလုပ်လုပ်တဲ့လူကလုပ်လို့လက်ညီတဲ့နေနဲ့အဲ့ဒီလိုအလုပ်လုပ်နေရတယ်ဆိုရင်တို့စင်အထိုက်အလျောက်စိတ်ချမ်းသာမှုကြီးရနိုင်တယ်เนาะ။မှန်ပါဗျာ။တော့ကျန်းသာမှုကြီး။ဒီထဲကနေမတော်တဆကိုပြုစုရမယ်။ဒုက္ခတတိယပါလာပြီဆိုဘယ်နဲ့ပြည့်ဒီစိတ်ချမ်းသာမှုလေးကညော့သွားပြီညော့သွားပါတယ်ခင်ဗျာဒီဂရီညော့အဲ့ဒီမှာဥပ္ပဒေလောကီချမ်းသာမဟုတ်တော့ဘူးဟမ်မှန်ပါခင်ဗျာမြင်လို့မရတော့ဘူးလောကီချမ်းသာပြည့်ပြည့်ဝဝဥပ္ပဒေခံစားလို့မရဘူးတို့ရတဲ့လူသားမှာရှိနေတဲ့မေတ္တာနဲ့အကျဉ်းသာတရားလေးကဥဒ္ဓစိန်ရဲ့ဒုက္ခကိုခေးပြီးကူးတာနော်မှန်ပါဗျာဒုက္ခကိုသိပြီးတော့မရင်အောင်လို့ဥဒ္ဓစိန်ကိုခေးပြီးကူးတာတပြင်းပြင်းကြားလာတဲ့အခါကျပြုစုရတာကြားလာတဲ့အခါယူရတာကြားလာတဲ့အခါကျမေတ္တာနဲ့စေရနာကရုဏာတရားလေးကအားလျော့သွားတယ်နော်တပြင်းပြင်းနဲ့သူအားလျော့သွားတယ်နော်အားလျော့သွားတော့ဘာဖြစ်လာလဲဆိုတော့ဥဒ္ဓစိန်တို့ဒုက္ခဆိုတဲ့ညှဉ်းယူခြင်းနဲ့စိတ်ကလေးပေါ်မလာဘူးပေါ်လာပါခင်ဗျာ။ညဉ့်ညင်းလာတာလေးတွေပါတယ်ကြီးပါလာတယ်နော်။မှန်ပါဗျာ
မေတ္တာနဲ့မတူတဲ့ဟာလေးတွေအဲ့ဒီမှာသူတို့စိန်တို့လောကီအဋ္ဌဉာဏ်ကတွေးလိုက်တယ်လောကီစည်းဝါရှာဝေရတဲ့ကိစ္စတွေဟာငြေရန်ဥဒ္ဓစိန်တို့မှာဒီချမ်းသာဒုက္ခကိုမပေးဘူးဟမ်မှန်ပါဗျာအဲ့လိုချမ်းသာဒုက္ခကိုမပေးတော့ဓောပုဂ္ဂရာကဘယ်လိုလုပ်ပေးတယ်လေလေရမှာလဲအထောက်ဘူးမပြီးနော်ကောက်ဆက်ရမှာလဲအထောက်ဘူးမပြီးဘုသူဒါကြီးကမာတဲ့ဟုတ်လားမှန်ပါဗျာတဏှာတင်ပြော့တဲ့ဘုသူစင်ဟုတ်လားနားလဲတာနော်ပရမတ္ထအတိမူလားမှန်ပါဗျာသိဗ္ဗပညာရှင်တွေလည်းပဲဒီလိုပဲသူတို့လုပ်နေတဲ့အလုပ်တွေကဘုရားရှင်သူတို့လောက်နေရရဲ့ဒီဓာတ်ပစ္စည်းလေးတွေကိုအနုမြုံမုံလေးတွေကိုကြည့်နေပြီးတော့တစ်ခုနဲ့တစ်ခုဘယ်လိုပေါင်းလိုက်လဲဒါစဉ်းစားနာနော်သူတို့ဘယ်လိုအကျိုးဖြစ်လာမလဲဘယ်လိုအကျိုးဖြစ်လာအောင်ဆိုတဲ့ဟာမျိုးတဲ့ဒါနဲ့ဒါပေါင်းလိုက်ရင်ဘာဖြစ်လာမလဲဆိုတဲ့နှစ်ခုပေါင်းပြီးဖြစ်လာမဲ့ဘိုးဒီအခြေအနေလေးကိုသူကြည့်ရကြည့်ပြီးသူတို့အလုပ်လုပ်နေတာပဲဘုရားရှင်သူတို့ညံကိုအဲ့ဒီထဲစီစားထားတာနော်မှန်ပါဗျာခေါင်းလေးတူရဲ့ငကကပြရာပညာရှင်တွေလည်းပဲဘုရားရှင်အလုံးအားကောင်းတဲ့မှန်ပြောင်းကြီးတွေနဲ့စစ်တောင်လာကြီးတူတို့လူနဲ့ပတ်ကြည့်ရူပပြရာပညာရှင်တွေကလည်းအမုံလေးတစ်ခုတွားလာနေတဲ့လမ်းကြောင်းတွေကိုလိုက်ကြည့်ပြီးဒီကောင်ဘာလုပ်နေတယ်လဲနော်သူ့မှာဘာအားတွေရှိတယ်လဲသတိကြည့်လိုက်ထောက်လာနေတာသူစိတ်အိမ်မှာဒါတွေဘာမှလာပြီးတိုက်ရိုက်ဘူးမှန်ပါဗျာသူတို့အလုပ်လုပ်ဆိုတော့သိမ့်ပံပညာရှင်တွေကလောကုတ္တရာအဋ္ဌဉာဏ်လိုပဲလို့သူတို့စိတ်ကိုသူနဲ့ဥပမာပေးခဲ့တာနော်မှန်ပါဗျာလောက်တိုင်နေကြတာပဲဒီလိုပဲတချို့သားပြမရပြနဲ့အညွညင်ခံပြီးတော့သိမ့်ပံဇွဲနဲ့အလုပ်လုပ်နေကြဟမ်ဘယ်လောက်ဒီဆွဲသွားသလဲလို့ဆိုရင်သူတို့လောကုတ္တရာငယ်မှာတခါတည်းအကိုဓာတ်ဆွဲလွန်တဲ့ပုဂ္ဂိုလ်ရှိတယ်။ပရမတ်ဆွဲလွန်တဲ့ပုဂ္ဂိုလ်ရှိတယ်။မှန်ပါဗျာ။အဲ့လိုပဲသိပ္ပံဆရာတွေလည်းပဲသူတို့ဆံရဆံရသိပ္ပံပညာရဲ့ပုံမှာဆွဲလွန်သွားတဲ့ပုဂ္ဂိုလ်ရှိတယ်။အဲ့ဒါတွေကြတော့အစွန်းရောက်သွားပြီပေါ့သူတို့နော်။မှန်ပါဗျာ။အဲ့တော့သူတို့လည်းသူတို့ဤသူတို့ဟာနဲ့သိပ္ပံအဋ္ဌဉာဏ်ကိုလုပ်နေတယ်။တစ်ဖက်ကလည်းပဲစီဝါရေးအဋ္ဌဉာဏ်ဆောက်လုပ်ရေးအဋ္ဌဉာဏ်ဆိုတဲ့ဥဒ္ဓစိန်တို့ကိုတိုက်ရိုက်အကျိုးပြုတဲ့အဋ္ဌဉာဏ်ဤနဲ့ဥဒ္ဓစိန်တို့ကိုအကျိုးပြုဘာသာတရားဆိုတဲ့ဟာကလည်းပဲမင်္ဂလာတရားတွေနဲ့ဥဒ္ဓစိန်တို့ကိုနေတတ်အောင်ဆုံးမပြေးရဲ့နော်လောကီနေနည်းတိုင်းစီဝါရှာနိဥဒ္ဓနာသံဗရာအာရခသံဗရာအစရှိတဲ့သံဗရာတရားတွေနဲ့ဥဒ္ဓစိန်တို့ကိုထိမ့်ထုတ်ပေးထားတာလေနော်မှန်ပါဗျာတစ်ဖက်ကလည်းပဲဒီပရမတ္ထသစ္စာဆိုတဲ့သရလုံးကိုသုံးလိုက်ပရမတ္ထသစ္စာဒီလိုက်ပြီးတော့ခဲ့သွားတယ်ဟမ်မှန်ပါဗျာဒါပေမဲ့လို့ဘုရားဘာသာတွေဟာတခြားဘာသာဝင်တွေနဲ့ဆိုင်တာဒီလိုအဘိဓမ္မာပိုင်းဆိုင်ရာအဋ္ဌဉာဏ်လို့ပြောမှာပေါ့နော်အဘိဓမ္မာပိုင်းဆိုင်ရာအဋ္ဌဉာဏ်မှာတော်တော်လေးချက်မြက်တယ်လို့ဒီလိုပြောလို့ရတယ်ဟမ်မှန်ပါဗျာဘာလို့လဲဆိုတော့ဟိုအနောက်တိုင်းပညာရှင်တွေကလည်းပဲမြန်မာနိုင်ငံဘုန်းကြီးကျောင်းပညာရေးစနစ်ဘယ်လိုပြောထားလဲဆိုတော့ဘုန်းကြီးเจ้าပညာရေးစနစ်ကသူတို့ရှေးခေတ်ကသင်ခဲ့တာပေါ့နော်သင်မုန်းကြီးဆိုတာအခရာစဉ်လေးနဲ့နော်သူတို့သင်မုန်းကြီးမှန်ပါဗျာသင်မုန်းကြီးကုံနာနဲ့တပြိုင်နဲ့ဘာလုပ်ရလဲဆိုတော့ရံမင်္ဂလာတန်းပြီးတော့စလုံးပေါက်ဖားရတာပဲနော်မှန်ပါဗျာအဲ့တော့ရံမင်္ဂလာဖားလို့ဒီဆယ်ကောင်တွဲကုံတဲ့အခါသိညူကိုတန်းတယ်အဲ့ဒီပုဂ္ဂိုလ်ဟာဘာရှိသေးတယ်လဲအရွယ်အားဖြင့်12နှစ်23နှစ်လောက်ပဲရှိသေးတယ်။သင်းညိုတက်တဲ့အရွယ်ဟာနော်မှန်ပါဗျာ။သင်းညိုဆိုတာဘလောက်ကြီးကျယ်တဲ့ကျမ်းလဲဆိုအဓိမ္မာကျမ်းကြီးစိတ်တွေရုပ်တွေအကြောင်းကိုပြောတဲ့ကျမ်းကြီးဆိုရင်မှန်ပါဗျာ။အဲ့တော့ဗုဒ္ဓဘာသာတွေကမြန်မှုအဓိမ္မာပဲမှာ။ဒါပေမဲ့လို့ပညာကြီးတော့ပဲပြီ။ဘာဖြစ်လို့လဲဆိုတော့ငယ်ငယ်လေးကအကျက်ခိုင်းတဲ့တိုင်ကျက်ရတယ်အမှခိုင်းတဲ့တိုင်မှားတာနော်မှန်ပါဗျာခင်ခေါ်စဉ်းစားနိုင်တဲ့အခြေအနေမျိုးရှိဘူးအဲ့ဒါကြီးလာမှကျက်ထားတဲ့ဟာကိုပြန်တွေးနိုင်ရင်တော့ဖြစ်နေတဲ့လေးနဲ့တဲ့အဋ္ဌဉာဏ်လေးရအဘိဓမ္မာဉာဏ်လေးပေါ့အဲ့တော့ဥဒ္ဓစိန်သင်လိုက်ခရေကအကုသိုလ်စိတ်12ပါးနော်အဲ့ဒီထဲမှာလောဘစိတ်ဆိုတာသင်နေရ
လောဘစိတ်ဆိုတာဘာလဲလူချင်းနေဆိုတဲ့သဘောမဟုတ်လားမှန်ပါဗျာလူချင်းနေဆိုတဲ့သဘောလေးဟာဥဒ္ဒစိတ်တဏ္ဍာမှာရှိတယ်လူချင်းသားလေးနော်မှန်ပါဗျာပြိဿံတဏ္ဍာမှာရှိတယ်ပဲလောဘစိတ်လူချင်းသားလေးဟုတ်လားသူရောစိတ်ကအစဆင်ကြီးဒီဘေတ္တတော်တဏ္ဍာမှာဖြစ်ပြီးလောဘစိတ်ဖြစ်နေလောဘစိတ်ရဲ့လက္ခဏာကဘာလဲဟုတ်တယ်လူချင်းသားပဲမဟုတ်လားမှန်ပါဗျာလူချင်းသားပစ္စည်းတစ်စုံတစ်ခုအရာဝတ္ထုတစ်စုံတစ်ခုကိုလိုချင်နေတယ်ဆိုရက်ရှိစုစိတ်ကလေးပဲအဲ့ဒါလေးကိုမှဦးဇင်းတို့သံပြေဝိပယုတ်အသင်္ကာရိကသသင်္ကာရိကကြီးဖွဲ့ပြီးလောဘစိတ်ရှိပါရှိတယ်လို့ပြောလိုက်မှန်ပါဗျာဟုတ်လားဒေါသလည်းပဲဒီလိုပဲကြမ်းထားနိုင်တဲ့ရှင်သာနဲ့ကြမ်းထားနိုင်တဲ့မရှင်သာဆိုပြီးဒေါသနှစ်ပါးမောဟလည်းပဲနှစ်ပါးစသည်ဖြင့်ဖွဲ့လိုက်အကုသိုလ်စိတ်ဆင်းတဲ့ပါ။ဟောအကုသိုလ်စိတ်စိတ်ထဲမှာဖြစ်တတ်တဲ့စိတ်ဟာအကုသိုလ်ကြီးတဲ့ကိုဘယ်လောက်ရှိလဲ။နှစ်ပါးရှိရတယ်ဟာ။အကုသိုလ်စိတ်ကြီးတဲ့ကိုအကုသိုလ်စိတ်မှာ12ပါးဖြစ်လိဖြစ်တာရှိတယ်ဖြစ်တတ်တယ်လို့။ဒါအပြီးမှနီးအပ်တယ်ဦးဇင်းတို့ပမာဒနီးအပ်ပြီးပြောတာနော်။မှန်ပါဗျာ။အဲဒီအကုသိုလ်စိတ်တွေဟာတရိစ္ဆာန်တဏ္ဍာမှာလည်းဖြစ်တယ်နော်။ဒီထဲမှာဥဒ္ဒေဣဒ္ဓါတို့မာနတို့မစ္စရိယတို့ဆိုတဲ့တရားတွေကလာအောင်မယ်ဟုတ်လားမှန်ပါဗျာအကုသိုလ်စေတသိက်တွေဆိုတော့ဥဒ္ဓမလေ့လာကြည့်တရိစ္ဆာန်ဒီမှာခွေ3လေးကောင်ကိုဥဒ္ဓမအစာကျွေးကြည့်တယ်နော်စာကျွေးကြည့်လိုက်ရင်ဒီအနိုင်ဆုံးခွေသူကအစာစားလို့ဝပြီသူ့စက်ခွေထဲမှာအစာကျန်ပြီးတယ်နော်ဒီရင်ခွေးတွေကမွာပြီးသူ့ကြည့်စာသူ့စက်ခွေးတွေလာစားလို့မရဘူးလို့ပြောတယ်။မှန်ပါဗျာ။စက်ခွေးနားကစောက်ဟုတ်လား။ဘာဖြစ်လို့လဲဆိုတော့ဒီတတ္တဝါဟာအစာကိုစားခြင်းစိတ်တင်မကဘူး။သူ့ပစ္စည်းကိုသူများမပေးခြင်းနဲ့စိတ်ပါဒီမှာရှိတယ်။ဖြစ်တယ်နော်။မှန်ပါဗျာ။သူ့ပစ္စည်းလို့တတ်မှတ်ထားတဲ့အရာတစ်ခုကိုသူများဝယ်ယူသွားမှာစိုးရိမ်နေဒါမှမဟုတ်ဒါကမစ္စည်းရလို့ခေါ်တာပေါ့နော်။မှန်ပါဗျာ။သူစားနေတဲ့စက်ွက်ကိုသူများနှိုက်ခံရမှာကိုဆိုရင်မစ္စည်းရစိတ်ရှိ။ဆိုတော့အဲ့ဒီစိတ်မျိုးဟာဥဒ္ဓစိတ်ဒီမှာဒီမစ္စည်းရစိတ်ရှိ။ဖြစ်လာရင်ဒီလက္ခဏာပဲပြပါမယ်။မှန်ပါဗျာ။ဒါစိတ်ပရမတ်ရဲ့ဘာကိုပြောတာလဲ။မပြတ်တော့မပြတ်တော့ဘူးလားလို့မစ္စည်းရစိတ်ငဲရှိလားလို့ပြောတယ်။ငဲမရှိပါဘူး။ရှိပါဘူး။သူ့လည်းပဲသင်းကိုနီးအရာပြောရင်ဥပတိပင်ခဏငယ်လေးသုံးချက်ပဲရှိတာပဲမှန်ပါဗျာဦးဇင်းတို့သုတ်တန်ကြီးတွေအားဖြင့်ပြောရရင်ပုပ္ပါဒောပညာရဲ့ဒီကိုရောပညာရဲ့ဒီနော်မှန်ပါဗျာပုပ္ပါဒဝေယဖြစ်ပြက်မစ္စရိယစိတ်လည်းဖြစ်ပြက်တယ်ခွေးတဏ္ဍာမှာရှိနေတဲ့မစ္စရိယစိတ်လည်းပဲဖြစ်ပြက်ဥဒုံးစိတ်တဏ္ဍာမှာရှိနေတဲ့မစ္စရိယစိတ်ကိုဖြစ်ပြက်စိတ်ပရမတ်ကိုဒီဓာတ်ခွဲတာမှန်ပါဗျာအဲ့လိုဖြစ်ပြက်နေတဲ့စိတ်ကလေးအယုဒ္ဓစိတ်မှာလည်းရှိတတ်တယ်၊ရိစ္ဆာမှာလည်းရှိတတ်တယ်။နော်။ဒီစိတ်ဖြစ်လာရင်ဒီလက္ခဏာကြီးပေါ်လာတယ်။ဒါပဲမို့လားလို့။ဒါပဲပါဗျာ။ဒါညွှန်ပြလိုက်တာ။ဆိုတော့ဥဒ္ဓစိတ်တို့လောကီမှာနေရာခံရတဲ့အခါဒီဖြစ်ဆိုတော့ပူဆိုးတာပေါ့နော်။အနောက်တိုင်းဆိုတော့လောကီလူသုံးပစ္စည်းတွေအသိညာလာ။ညာလာတော့ဘာဖြစ်တယ်လဲလို့။ဥဒ္ဓစိတ်တို့ကြီးဘုရားဘာသာရင်းနဲ့တိတ်မတူကြဘူးသူတို့ကနော်ဦးတွင်းစိန်တို့ကနည်းနည်းပါးပါဒီပရမအကြောင်းလေးဓာတ်ကြောင်းလေးတရားနာရတဲ့ဟာလေးတွေရှိနေတော့အလုံးကြီးမဆိုးကြဘူးအလုံးကြီးမဆိုးဆိုသူတို့လောက်လည်းပဲဒီတိုးတက်မှုကတိတ်မရှိသေးဘူးသူတို့လည်းနော်မှန်ပါဗျာတော့ဒီပစ္စည်းတိုးတက်မှုကိုပြောတာသူတို့ကြတော့တအားတိုးတက်နေဖြစ်တဲ့လူတွေဒီပစ္စည်းတွေကိုမြီအောင်သုံးနိုင်အောင်လိုက်ပြီးလုပ်ကင်နေကြရတယ်ကြည့်ငြိမ်မနေရလက်ငြိမ်မနေရပါဇာငြိမ်မနေနဲ့မနေရအုံနောက်ငြိမ်မနေရနော်မှန်ပါဗျာအဲ့တော့သူတို့စိတ်တွေကဘာဖြစ်လာလဲစိတ်တွေလေးပဲဥစဉ်တို့သုံးအောင်နော်မှန်ပါဗျာသူတို့စိတ်တွေကဘာဖြစ်လာလဲဆိုတော့ပစ္စည်းဥစ္စာတွေရဲ့ကြားမှာမျက်ခံနေရတယ်တနည်းအားဖြင့်ပြောရရင်သူတို့စိတ်တွေကိုပစ္စည်းဥစ္စာတွေကဆွဲထားနော်ဥစ္စာပစ္စည်းတွေကစိတ်ကိုဝိုင်းထားတယ်ဥဒ္ဓစိတ်နားလာရနားလေတာဘယ်လိုနားလေလဲ
ုတ်တဲ့ဗုဒ္ဓနိယနားလည်ရမှာလားပစ္စည်းဥစ္စာတွေကစိတ်ကိုဖိထားတာလားစိတ်ကပစ္စည်းဥစ္စာတွေအဖိကိုတမင်ခံတာလားဘုရားဘာလားနိယနားလည်ရမှာနော်မှန်ပါဗျာစိတ်ကတမင်တော့အဖိခံတာနော်မှန်ပါဗျာပစ္စည်းဥစ္စာတွေကဖိတာမဟုတ်ဒါပေမဲ့လို့သူတို့မှာတော့ပစ္စည်းဥစ္စာတွေကပြိနေတယ်စိတ်ပြိနေတော့စိတ်အကျဉ်းချာကြအဲ့ဒီအကျဉ်းချာကြလာတဲ့ဖတ်ပေါက်ကိုစိတ်ကရတဲ့နည်းနဲ့ရှာလာလို့ဆိုစေနော်မှန်ပါဗျာဖတ်ပေါက်ကိုရတဲ့နည်းနဲ့ရှာတော့တခါတည်းရန်လဲဟိုဝင်ကင်နေဆိုတဲ့ဘက်ကနေထွက်ချင်ထွက်သွားတာဟုတ်လားတခါတည်းရန်လဲဒေါသဘက်ကထွက်သွားပြီးတော့မြင်မြင်ကြတာဖြစ်သင့်နေတဲ့စိတ်ကိုပေါက်သူတော့တဏှတလက်ဆွဲပြီးတော့ယထာဘောတွေ့တဲ့လူကြီးကားဘောတွေ့တဲ့လူကြီးဒါမျိုးကြီးကြည့်မလို့ဘူးလားမှန်ပါဗျာစိတ်ထွက်ပေါက်ကြတာနော်ဘာဖြစ်လို့လဲဆိုတော့ပစ္စည်းတွေကညက်လို့အဲ့အရာကြီးငါစိတ်ပစ္စည်းတွေညက်တယ်ဆိုတာကိုသူတို့မှာဒီပစ္စည်းကြောင့်စိတ်တွေတင်းကျပ်ပြီးတော့လာထွက်ပေါက်ရှားကြဆိုတော့လောကီမှာလောကီပစ္စည်းတွေရဲ့ချမ်းသာတခါတည်းရန်ပစ္စည်းဥစ္စာကိုကစွဲလွန်လာတဲ့အခါဒီလူကချမ်းသာကိုမခံစားရတော့နော်မှန်ပါဗျာချမ်းသာရဲ့ဓာတ်ကိုမခံနိုင်တော့အဲ့လိုချမ်းသာရဲ့ဓာတ်ကိုမခံနိုင်တဲ့အခါဒီစိတ်ဣရိငိမ့်ငိမ့်လေးနဲ့ရောဂီပစ္စည်းတွေနဲ့လွတ်သွားအောင်လုပ်ပေးနိုင်တဲ့နည်းဆိုတာပါလေ။ဒီလိုနော်။မှန်ပါဗျာ။ရူပဝိရပညာရှင်တွေဓာတုဝိရပညာရှင်တွေမေဃာတဝိရပညာရှင်တွေရှားပွင့်နေတဲ့ပညာရက်တွေအကျိုးသက်ရောက်မှုတွေကဥဒ္ဓဆိုင်ကိုတိုက်ရိုက်အကျိုးမပြုဝေမယ်လို့ဒါဆိုရင်ပေါ်လိုက်တဲ့နေရာတင်တော့ဂျိုးပြီလေဟမ်မှန်ပါဗျာသူတို့ရှားပွေနေကြတာလေလက်ကတော့ဘေးရပညာရှင်တွေဆိုရင်ဥဒ္ဓဆိုင်အများအားဒီစက်ကြောလာကြီးတွေမှာဒါဥဒ္ဓဆိုင်တို့ဘဝတုပြပြအောင်ပေါ့ဗျာဟုတ်လားမှန်ပါဗျာကဘာကြီးတွေဥတည်လာပြီးတော့ဖြည့်ဆည်းသွားမယ်တခြားအမြောက်တန်လို့ပစ္စည်းတွေဥတည်ဥဒ္ဓဆိုင်ရဲ့စက်ကြောလာကြီးတွေမှာရှိတယ်နော်မှန်ပါဗျာကြောက်တုံးကြီးတွေကြောက်ခဲကြီးတွေဆိုရင်ဟာမျိုးကြီးအဲ့ဒါမျိုးကြီးတွေကမတော်တဆဒီကဘာကြီးကိုဝင်ဆောင်လိုက်ဘယ်နဲ့လုပ်မလဲဥပ္ပဒေဘာကြီးပြတ်မသွားနိုင်ဘူးလားပြတ်နိုင်ပါဗျာဒါသူတို့ကတို့ချက်စီးမဲ့ပစ္စည်းတွေသွားရလာရလမ်းကြောင်းကြီးကြည့်ဘယ်အချိန်မှဒီပစ္စည်းကကဘာကြီးကိုတိုက်နိုင်လဲနော်မှန်ပါဗျာဒီပစ္စည်းကြီးကိုဥပ္ပဒေသူတို့ရှားပွေထားတဲ့သိပ္ပံကြီးတွေနဲ့လမ်းကြောင်းဘယ်လိုတွဲမလဲဆိုတဲ့ဟာကြီးမျက်စင်းသားနေရတဲ့ကိစ္စကြီးရှိတယ်ဥဒ္ဓဆိုင်ကမှန်ပါဗျာအဲ့တော့အခုဥဒ္ဓဆိုင်ကိုတိုက်ရိုက်အကျိုးပြုမပြုဝင်မဲ့လူသားတို့တရားလုံးဥပ္ပတ်တော့နောက်နာကလူသားတို့ဥပ္ပတ်တော့ကျေးဇူးပြုမလာနိုင်ဘူးလားဟုတ်တယ်ပြုလာနိုင်ပါဗျာလူဘဝရဲ့ပညာရှင်တွေလည်းဥဒ္ဓဆိုင်ရဲ့လျှက်စိတ်ကိုတွေ့ရဲအောက်ကနေဒုက္ခဆားနေရတယ်ဆိုတဲ့တဘာလုံးနော်မှန်ပါဗျာအဲ့ဒီနေ့တိုင်းပဲပရမတ္ထသစ္စာဆိုတာကဥဒ္ဓဆိုင်ရဲ့လေယံလုံခန်းနဲ့တိုက်ရိုက်ဂျိုးမပြုတ်ဘူးဟုတ်လားမှန်ပါဗျာပထူကြီးပထူကြီးနဲ့အောနေလို့လည်းစဘာတွေမပေါက်လာဘူးနော်အာဘောအာဘောလို့အောနေလို့လည်းပဲစဘာတွေပြီးလာတာတို့ရရင်ဥဒ္ဓဆိုင်အဲ့ဒီပရမတ္ထသစ္စာကိုမြင်လိုက်နော်ပရမတ္ထသစ္စာဆိုတာအားလုံးကိုခြုံကြည့်ရတဲ့ဟာနော်မှန်ပါဗျာခွဲထားလို့မရတော့အားလုံးကိုခြုံကြည့်ရတယ်ဒီဓမ္မတာကိစ္စနီးအားဖြင့်ဓမ္မတဝနနီးအားဖြင့်ဥပ္ပဒေကြာမနာဝရှိထားတဲ့အတိုင်းငါသူတို့ပါယောက်ျားမိန်းမအတူအရှိစရှိရဲ့ပြင်းရနဲ့တင်းပြီးတော့ထားတယ်ဘုဒ္ဓပစ္စည်းရဲ့အခြေအနေကိုဥပ္ပဒေအောက်ခြေထိ၌နော်မှန်ပါဗျာဟိုအောက်ခြေတိငုတ်ကြည့်ပြီးချားချားကိုတရားရည်ရဲ့အရင်အမြစ်ကိုရှာတာငါဆိုတာပါလေလူတွေနော်မိလိနာမင်းကြီးနဲ့ရှင်နာကပိမေ့ပြီဟုတ်လားမှန်ပါဗျာနာကပိနာဆိုတာဘာကိုခေါ်တယ်လဲဆိုတဲ့ဟာမျိုးတို့တွေကနှရွက်ခေါ်သလားနှကောင်းခေါ်သလားလက်ခေါ်သလားခြေရောက်ခေါ်သလားစသည်ပေါ့နော်မှန်ပါဗျာအဲ့ဒီမေးခွန်းလိုပဲတို့ကျိန်ငါဆိုတာကိုလိုက်ရှာလိုက်ရှာဖို့ညပြေးတာပရမတ္ထတရားဦးဇင်းတို့
ယုတ်ယုတ်သင်တို့နီးပဲဆုံးတော့နော်မှန်ပါဗျာဘာမှကြတဲ့စိတ်စိတ်တိတ်ယုတ်နိဗ္ဗာန်ဆိုတာလေးခဏထားလိုက်ဘုရားစိတ်မှာနိဗ္ဗာန်မရှိဘူးထားလိုက်အောင်နော်မှန်ပါဗျာစိတ်ဘုရားစိတ်မှာဖြစ်တတ်တယ်နော်ဖြစ်ပါရဲ့ဗျာစိတ်ကဝိညာဉ်နဲ့ခံတော့စိတ်တိတ်ဘုရားစိတ်မှာဖြစ်တတ်တယ်သင်္ခါရခံတာဟုတ်လားမှန်ပါဗျာဝိရဏနဲ့ခံတာသင်္ခါရခံတာစိတ်တိတ်မှာခန္ဓာသုံးပါယုတ်ဘယ်ခံဆိုပြီးတော့ခန္ဓာ၅ပါးပြေးတာပြေးတာတော့အဲ့ဒီခန္ဓာ၅ပါးတွေငါဆိုတာဘာလဲဆိုပြီးလိုက်တာစိတ်ထဲမှာရှာနော်မှန်ပါဗျာစေတသိက်လို့ခေါ်တဲ့ဝိရဏပညာသင်္ခါရလေးမျိုးရှာမယ်ယုတ်လို့ခေါ်တဲ့ဟောဒီဥစဉ်တို့ရဲ့ရူပသဘောကြီးရှာမယ်နော်ရှာတော့စိတ်ဆိုတဲ့အထဲကိုရှာလိုက်ရင်ပါဠိတော့နေရာကင်းတော့ဘာရှိလဲ၆ပါးလို့ဆိုတယ်။ဉာဏ်နဲ့ခံတာ။နော်။မှန်ပါဗျာ။ဝိညာဉ်၆ပါးပဲ။စိတ်ကူတော့ကာဏစိမ်မှာကာယမနဆို။သင်္ကေတနေရာကင်းပြောရင်စိတ်ဘောဘလောက်ရှိလဲ။69ပါးလား။အဲဟုတ်တယ်နော်။တခုယုတ်90ပါဠိမှာ3လေးရှိတာကဧကုဏဝိတတိဆိုရင်တခုယုတ်20ပေါ့။ဟုတ်လား။ဒီ19ပါးကို19ပါးဆိုတဲ့ပါဠိအသုံးမရှိဘူး။ဧကုဏဝုတ္တိသုံးမယ်။29ပါးဆိုရင်ဧကုဏတိန်ဒသူကတခုယုတ်30ပေါ့။အဲဒါလိုပဲပါဠိက90ကိုတခုယော့နေတယ်လို့ဆိုတာသူက69ပါးလို့မသုံးဘူး။ဧကုဏပါတယ်တော့ဥဒ္ဒေရဲ့။ဟမ်ဧကုဏနုဒ္ဓိဟုတ်လားစိတ်တခုယုတ်90အဲဒီတခုယုတ်90တွေကလောကုတ္တရာစိတ်10ပါးကိုထပ်ပြီးပွားလိုက်နော်10ပါးထပ်ပွားလိုက်တော့တပါးတပါးလည်းရင်သူကဇန်5ပါးနဲ့ပွားတာလို့ပြောနေတယ်ဟုတ်လားမှန်ပါဗျာဇန်5ပါးနဲ့ပွားလိုက်တော့15လီဆိုရင်ဘယ်လောက်ရှိမလဲဦးလို့လဲ40ပါးအာကွန်ပျူတာအုံးတော့နဲ့ချရတယ်40ဟုတ်လားအဲ့ဒါပဲအဲ့ဒီ40ကို89ကတည်းကရှေ့ပြန်နှုတ်ပြီး40ထပ်ပေါက်ဒီဟာကိုပြောတာနော်မှန်ပါဗျာစိတ်အကျေဘယ်လောက်ဖြစ်သွားလဲ120နဲ့တပါးအဲ့ဒီစိတ်ပေါင်း120တပါးဒါပြောတာပြောရမှာဒီကအာရမဏဝုစင်နဲ့လက္ခဏာအားဖြင့်စိတ်ဆိုတာတပါးပဲရှိတယ်ဆိုတော့တစ်ကလုံးလေးရှိတယ်နော်မှန်ပါဗျာကိုယ်ကစေတသိက်ကလားရှင်လို့ဖြစ်ပုံဖြစ်နည်းလေးတွေလိုက်ရလိုက်ပြီးခွဲတာအကျဉ်း89ပါအကျေ120တပါသူစိတ်ကိုတစ်ခုစီလိုက်ကြည့်ပါနော်မှန်ပါဗျာတစ်ခုစီလိုက်ပြီးအသွေးစိတ်ကြည့်ဒေါဘကိုငါခေါ်သလားဒေါသကိုခေါ်သလားမောဟကိုခေါ်သလားနော်ဒေါဘကငါဆိုတာကိုအငြင်းဆန်းသူကတောင်းယူပြီးတော့ထမ်းဆောင်နေတာဒေါသကငါဆိုတာကိုအငြင်းဆန်းတောင်းယူထမ်းဆောင်နေတာတော့ဥဒ္ဒေစေတလဲ့ဒီအလုံးလုတ်သွားတယ်လို့ပြောတာနော်မှန်ပါဗျာဟောလောဘဖြစ်နေကဲဥဒ္ဒေစေကလောဘငါဒေါသဖြစ်နေကဲဒေါသငါစသဖြင့်မာနဖြစ်နေကဲမာနကိုငါနေရာထားပြီးအလုံးလုတ်သွားတကယ်တော့ဒီထဲမှာဒီအငြင်းဆန်းငါဖြစ်တောင်းယူပြီးတော့ထမ်းဆောင်နေတဲ့တရားရည်မရှိဘူးမှန်ပါဗျာစိတ်ဖြစ်စဉ်ကလေးတွေအပေါ်မှာဥဒ္ဓုစဉ်ရဲ့ဝိပ္ပန္နလာတ္တိပညာတဏှာနဲ့ဝိဇ္ဇာအဲ့ဒီတရားကဒီချိန်စိတ်ဖြစ်စဉ်လေးတွေကိုတစ်ခုလေးတင်ငါလို့သတ်မှတ်တာနော်မှန်ပါဗျာအဲ့ဒီသတ်မှတ်နည်းကပါပါလေဆိုပြီးသူကစိတ်ကလေးတွေတစ်ခုခုခွဲပြီးဥဒ္ဓုစဉ်စိတ်ရဲ့ဥပ္ပါဒဝရဒါမှမဟုတ်သူသိနေနည်းရပြောရင်ဥပ္ပတိဖြင့်ဖြစ်တည်ပြက်ပေါ်တယ်နော်မှန်ပါဗျာငါတော့ဖြစ်ပြက်လို့ပြောလိုက်တာလွဲပါလေမှန်ပါဗျာ။ဟောရင်အိဋ္ဌဝတ္တသင်္ခါရဥပါဒဝေယဓမ္မိနောဟု။နော်။မှန်ပါဗျာ။အိဋ္ဌဝတ္တသင်္ခါရဥပါဒဝေယဓမ္မိနောဆိုတာအိဋ္ဌဆိုတာဥပါဒဝေယမှလည်းပဲကောင်းတယ်။တိတိလို့ဆိုရင်မကောင်းတော့ဘူးနော်။မှန်ပါဗျာ။တိလို့ဆိုတဲ့သကလုံးလေးပါရင်အိဋ္ဌကိုသုံးပါတာနည်းနည်းလေးပါဝါယော့သွားတယ်အိဋ္ဌ။အဲ့တော့ဥပါဒဝေယဓမ္မိနောသိနေနိုင်မလဲ။သိနေကြပါဘူးဗျာ။ကြောက်နော်။လောဘလည်းပဲကြာကြာကြီးဖြစ်လို့မရဘူးတို့ရတယ်မကြာမကြာတော့မဖြစ်ဘူးလားဥဒ္ဒေလောဘဖြစ်ကြပါလေဗျာဒ
လောဘလည်းပဲမကြမကြဖြစ်တယ်။မာနလည်းပဲမကြမကြဖြစ်တယ်။အကြာကြီးတစ်ဆက်တည်းကိုဖြစ်တယ်။မဖြစ်ပါဘူးခင်ဗျာ။ကျလိုက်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 ဒီအတိုင်းလေးနဲ့သွားနေတဲ့တရားတွေဖြစ်တဲ့အတွက်စိတ်ပေါင်း89ပါးထဲမှာငါတို့ထားအောင်နော်အမြဲငါဖြစ်တောင်းယူနေမဲ့တရားရှိသလား။ရှိတော့ဘုရားဘုရားအဲ့တိုင်းဖွဲ့ပြီးဟုတ်တယ်ဒီပညာပေးရနော်မှန်ပါဗျာအဲ့တိုင်းလေးဒီပညာပေးလိုက်သင်္ခါရတရားတွေကြည့်လိုက်တော့ဝေဒနာဆိုတဲ့ဒီခံစားမှုချမ်းသာတယ်ပြောတယ်ဆင်းရဲတယ်ပြောတယ်ချမ်းသာဆင်းရဲအလေရနေပြီတရားလေးတစ်ခုရှိသေးတယ်ပြောတာလေအဒုက္ခမဒုက္ခဝေဒနာဆိုတယ်နော်မှန်ပါဗျာအဲ့ဒီဝေဒနာတရားတွေကတစ်လှည့်စီလေဟမ်မှန်ပါဗျာတယောက်ကြောက်စိတ်ချမ်းသာတယ်တယောက်ကြောက်စိတ်ဆင်းရဲရတယ်စသည်ပေါ့လေတလဲစီချမ်းသာလဲဆင်းရဲလိုက်ဆိုခံစားမှုဝေဒနာလေးဖြစ်အဲ့တော့ဥဒ္ဓစေရဲ့ပညာလေးတွေကမေ့လာလိုက်ပေါ်လာလိုက်ဟုတ်လားအမှတ်ရလာလိုက်ကြောက်သွားလိုက်အမြဲတမ်းကြီးပညာတစ်ခုကနေဒီရှည်ရန်ထွက်ပြီးတော့ဥဒ္ဓစေအင်းကြီးပဲဒီအမြဲတမ်းတတိယနေရပါဦးခင်ဗျအင်းဆိုတဲ့ပုံသဏ္ဍာန်ကြီးကိုဥဒ္ဓစေရဲ့ပညာဆိုတဲ့ဒီတရားထဲမှာထည့်အမြဲတမ်းအိမ်ကြီးလို့သူကမြင်နေလို့ရတယ်မရပါဘူးခင်ဗျာတခါတည်းအိမ်ပွဲသွားပြီးလူပေါ်ရင်ပေါ်လာနော်မှန်ပါဗျာခါတည်းဘုရားကျောင်းကပေါ်ရင်ပေါ်လာအဲဒါဆိုဥဒ္ဓစေရဲ့ပညာလေးတွေဟုတ်လားအာယုံပြုတ်တယ်လို့ပညာလေးတွေကခေါ်ပြီးတဲ့ပုံလေးတွေကတစ်ခုစီတစ်ခုစီတလဲစီတလဲစီကပေါ်လိုက်မြရပေါ်လိုက်ခွေးပေါ်လိုက်ကြောင်ပေါ်လိုက်စသည်ဖြင့်နော်မှန်ပါဗျာအဲလိုပေါ်လာဒီလာပြီးတာပညာရဲ့အိဋ္ဌလက္ခဏာလေးတွေမှန်ပါဗျာပညာသူ့ရဲ့အိဋ္ဌလက္ခဏာလေးပြန်ရင်းအပြင်ပညာကလည်းပဲငါမြဲပါဘူးသူကတောင်းပြီးနော်မှန်ပါဗျာသူလည်းအိဋ္ဌဝဒသင်္ခါရဥပါဒဝေဓမ္မနောတွေပါပါဟုတ်လားအဲ့လိုပဲဘုသူစေတခြားသင်္ခါရခန္ဓာလို့ခေါ်တဲ့စေတသိက်90ကိုကြည့်လိုက်ဟုတ်လားအကုသိုလ်တွေကဆိုရင်ဒေါသဟာစေတသိက်ပဲနော်မှန်ပါဗျာလောဘလည်းစေတသိက်မောဟလည်းပဲစေတသိက်နော်လောဘဒေါသမာနဒိဋ္ဌိအိတ်တာမစ္စရိယပုပ္ပုစာဋိဏမိဋ္ဌာစသည်အကုသိုလ်စေတသိက်တစ်ဖက်မှာလည်းပဲကုသိုလ်စေတသိက်ကြီးဆိုတာရှိသေးတယ်အပမညာစေတသိက်တို့ကတော့နော်နောက်ပြီးတော့မေတ္တာကရုဏာမုဒိတာအစတဲ့တရားတွေအဲ့ဒီစေတသိက်တရားတွေကသူမြဲနေတဲ့တရားတွေအမြဲတမ်းကြီးဥဒ္ဓေကရုဏာပြည့်နေတာလည်းမဟုတ်ဘူးအမြဲတမ်းကြီးမေတ္တာပြည့်နေတာလည်းမဟုတ်ဘူးနော်မှန်ပါဗျာကြုံတိုင်းမှာမေတ္တာပြည့်လာတယ်ကြုံတိုင်းမှာကရုဏာပြည့်လာတယ်ဆိုတဲ့ဟာမျိုးအဲဒါတော့တလှည့်ကြီးဖြစ်တတ်တဲ့တရားလေးကြီးကျန်တဲ့စေတသိက်90ပါလဲပဲတို့ဟာသင်္ခါရခန္ဓာအနေနဲ့မြဲပြပါမို့ကွာဆိုလို့ကဥဒ္ဓေသာနာနဲ့မှာမြဲနေတဲ့တရားကနေလို့မရဘူးနော်မှန်ပါဗျာအဲဒါနေလို့မရတဲ့အတွက်သူတို့လည်းပဲအိဋ္ဌလက္ခဏာတရားတွေပဲဒါဥစ္စေလို့စိတ်ဓာတ်ဥပဒနာလုံးလိုက်တာပဲဒါဟုတ်လားဒီစိတ်နဲ့ဆံရတရားတွေဥစ္စေလို့စုမြသုံးသပ်ကြည့်လိုက်အာပရမတ္ထတရားတွေမို့လားလို့မှန်ပါဗျာအဲလိုသုံးသပ်ကြည့်လိုက်တဲ့အခါကျတော့ဒီကိုယ်မှာဖြစ်တတ်တဲ့တရားတွေကမမြဲဘူးသူတို့မြင်းသွားပြီမမြဲမှုကိုမြင်းသွားတဲ့အတွက်မြဲတယ်ထင်ပြီးတော့ဆွဲလန်းခြင်းလေဆိုတဲ့တရားလေးဟာရော့မသွားဘူးလားရော့သွားပါတယ်ဟုတ်ပါတော့ဆွဲလန်းခြင်းတဲ့တရားလေးရော့သွားတယ်ဆွဲလန်းတတ်တဲ့တရားလေးရော့သွားပရမတ္ထသစ္စာကဟမ်မှန်ပါဗျာအိဋ္ဌဒုက္ခကဘုဒ္ဓဆင်းရဲ့လောကီလူမှုနေထိုင်ရေးကစိတ်ချမ်းသာမှုပြေးသွားတယ်တည့်ရိုက်မဟုတ်ပေမဲ့နော်မှန်ပါဗျာဘာသာထဲကိုပရမတ္ထသစ္စာသမင်းလို့ခွင့်မပေးပေမဲ့ဟုတ်လားအဲ့ဓမင်းလုံးလေးနဲ့ပတ်သက်ပြီးတိတ်မြင်တတ်တဲ့အတွက်ဓမင်းလုံးလေးစိတ်ချမ်းသာတာသာသာအောင်ပရမတ္ထသစ္စာအမြင်ကလုတ်ပြီမှန်ပါဗျာဒုစီနော်အဲ့လိုဗုဒ္ဓဘာသာရဲ့တရားမှာဒီကဲအခြေခံခဲ့တယ်လို့ပြောတယ်နော်ပထမဟာလဲလောကူလောကီလူမှုကိစ္စတွေအတွက်ဆုံးမပြီးရည်တိဆိုင်ရာတရားတွေမရှိဘူးလားရှိပါရဲ့ဗျာလောကီအဲ့ဒီမှာကျွမ်းကျင်တဲ့ပုဂ္ဂိုလ်ဟာလောကီဉာဏ်ကိုကောင်းကောင်းရတယ်ဟမ်မှန်ပါဗျာတစ်ဖက်မှာဥဒုစိန်တို့ကဒုက္ခကိုငြိမ်းစီခြင်းဒုက္ခဆိုတာဘယ်နေမှာဖြစ်တာလဲ
လောကီနေမှာဖြစ်တာမဟုတ်လားမှန်ပါဗျာလောကီနေမှာဖြစ်တဲ့ဒုက္ခတွေကိုငြင်းသိခြင်းလို့လောကနဲ့မဆိုင်မှုလို့ထင်တဲ့အပိညာဉ်ကိုရအောင်ပရမတ်ထပိုင်းဆိုင်တာအပိညာဉ်ကိုဥဒ္ဒစင်ကိုတွေးနော်မှန်ပါဗျာဆိုးပြီးပြရတယ်ဟောပြရတယ်ဆိုတော့လောကုတ္တရာပိုင်းဆိုင်တာအပိညာဉ်ကိုဥဒ္ဒစင်ကိုရလာရင်လောကီပိုင်းဆိုင်တာဒုက္ခငြင်းသွားဘူးလားငြင်းရပါတယ်ဗျာငြင်းတော့ဥဒ္ဒစင်အတော်တန်ထိုက်ထိုက်လျောက်တက်တာသွားတယ်မှန်ပါဗျာဒါကြောင့်ဘာသာတရားများကဥဒ္ဒစင်ကိုညာနှမျိုးပေးထားတယ်ဟုတ်လားမှန်ပါဗျာညာနဲ့ညှုပ်ပေးတာတော့လောကီပိုင်းဆိုင်ရာဤဒီပိုင်းဆိုင်ရာညာနေလည်းမလျော့အဲဒီလောကီမှာဖြစ်လာတဲ့ဒုက္ခတွေလောကုတ္တရာပိုင်းဆိုင်ရာပရမတ္ထသစ္စာနဲ့ခြေဖြစ်နိုင်အောင်ကြိုးစားနိုင်ကြပါလိမ့်မယ်ဒီတစ်ပတ်ကဟောခဲ့တဲ့ကြာဥစ္စာဆက်မိလားဆက်မိပါဦးခင်ဗျာဆိုတော့ညာကောင်းလားနဲ့လောကီညာနဲ့လောကုတ္တရာညာဆိုရတာခွဲပြီးတော့ပြောတာပဲဆိုနေနော်မှန်ပါဗျာလူမှာသူတို့တပိဥဆောင်နေပေါ့ဟုတ်လားဆောင်ပါတယ်ဗျာအတိဥဆောင်နေဆိုတာကအတ္တသည်အနတ္တသည်နှစ်မျိုးဥဒ္ဒေဟုတ်လားမှန်ပါဗျာတတိဥဆောင်လေဆိုတော့ကောင်းတာကြီးတယ်မှန်တယ်အတ္တသည်ဥဆောင်သွားရင်အဲဒီအတ္တသည်ရဲ့အပေါင်းအသင်းတွေကဘယ်လိုတွေလဲဟမ်မှန်ပါဗျာအဝိဇ္ဇာဥဆောင်သွားရင်အဝိဇ္ဇာရဲ့အပေါင်းအသင်းတွေလားမလဲသူစိတ်ဝိဇ္ဇာဥဆောင်ရင်ဝိဇ္ဇာရဲ့အပေါင်းအသင်းတွေလားဒါပြောတာပါပဲဟမ်မှန်ပါဗျာဝိဇ္ဇာဥဆောင်သွားရင်သနာမာနဒိဋ္ဌိဥပါဒံဆိုင်ရဲ့တရားတွေလာမှာပေါ့အဲ့ဒါဟုတ်လားမှန်ပါဗျာအသိဉာဏ်လေးဥဆောင်လာလို့ရှိရင်ပညာဦးဇင်းတို့သမ္မာဒိဋ္ဌိဥဆောင်တယ်ဝိဇ္ဇာပေါ့ဝိဇ္ဇာတရားဥဆောင်သွားမယ်လို့ဆိုရင်ဘာကြီးလာမလဲမေတ္တာကုဏမုဒိတာအစရဲ့တရားတွေပါလာဟမ်မှန်ပါဗျာနောက်ဥဒ္ဒစေကလူသားတယောက်အနေနဲ့ကိုယ်ကိုကိုဒီစီးပဲဘက်မှာရှိကလေးပေါ့သူကကြည့်ရကိုကကိုစီးပဲဘက်မှာရှိကလေးလို့ဆိုတော့သူတို့စိအဝိဇ္ဇာစီးရများဟမ်မှန်ပါဗျာများနိုင်လေမလားအဝိဇ္ဇာနယ်ဘက်များနိုင်ပါလေဗျာအဝိဇ္ဇာနဲ့အဝိဇ္ဇာချထားလိုက်မှန်ပါဗျာဘာကြောင့်များနိုင်လေလို့ပြောရတာလဲဆိုတော့သူတို့ကဝိဒါတိနေတဲ့နေနိုင်တဲ့အချိန်ကနည်းနည်းလေးပဲရှိတယ်သူတို့မှန်ပါဗျာတခါတရံအဲ့ဒီဘက်ထဲရောက်သွားတယ်နောက်ပြန်ပြေးလာတာလေသူတို့သူတို့ဆိုရင်ဟုတ်လားမှန်ပါဗျာအဲ့တော့ဥဒ္ဒစင်ကလူသားတယောက်ဖြစ်နေတာဖြစ်တဲ့ဆိုရယ်ဥဒ္ဒစင်ဘယ်လိုမှနေတတ်တယ်ဘယ်လိုမှနေတတ်တယ်ဆိုသူစိတ်တယောက်တည်းမနေတတ်တာတော့မှန်မယ်နော်မှန်ပါဗျာတယောက်တည်းမနေတတ်တာကဘသူလဲလို့ဘုရုံကအတ္တဆိုတာငါပဲမဟုတ်လားလို့မှန်ပါဗျာငါဆိုတဲ့အတ္တဟာမာနနဲ့ရှင်လိုက်တဲ့အခါကျတော့ကိုယ့်ကိုယ်ကိုယ်သူများတဲ့ဒါလည်းရှင်တတ်တာပဲနော်မှန်ပါဗျာအဲဒီကိုယ့်ကိုယ်ကိုယ်သူများတဲ့ဒါလည်းလို့ရှင်တတ်တဲ့ပုဂ္ဂိုလ်ကတဏှာနဲ့ရှင်ကြည့်တယ်တဏှာနဲ့ရှင်ကြည့်တဲ့အခါကျတော့ဥစ္စာတယောက်တည်းနေလို့မရတော့ဘူးဒီလိုစေအတ္တနော်မှန်ပါဗျာတဏှာလေးနဲ့အတ္တနဲ့ရှင်လာပြီဆိုတော့ဥစ္စာတယောက်တည်းနေမရတဲ့အတွက်ပေါင်းကြီးရှားလာပေါ်ရှားလာကစားဆရာရှားလာတာပဲဒီလိုဆိုမှန်ပါဗျာအဲ့ဒီတိုင်းနေရမှာဥပ္ပဒေမှာစိတ်ကျင်တတ်ပစ္စည်းတွေများများရှိလာရင်ဥပ္ပဒေကိုပြောလာနော်မှန်ပါဗျာကောင်းကျင်ကောင်းလာရင်ဥပ္ပဒေမှာကိုပြောလာဒါရတာကောင်းကျင်များများရှိနော်အဲ့ဒါကြောင့်လည်းပဲလောကံတရားဆိုပြီးပြောလာဥပ္ပဒေကောင်းဆိုးဆိုပြီးတော့
लावो आ लावो यादो आ यादो नहीं नहीं ना बनाना ना दुकान दुकान सुबह लोग आने हैं तो तीसी बार है यार उधर नहीं चाहिए था वे ने कुछ बार है वे कुछ बार है ना लावा छाना लाने सिंह रा तीसी उधर छाना लाने तीसी उधर सिंह रा भी हो रहा ना उधर से तीसी ला लावा कोम्या लाने तीसी ला लावा श्याम श्याबा रा उधर नहीं ว่าไม่ได้รู้จริงๆอ่ะมาทําอะไรเนาะผมไม่ได้รู้จริงๆบ้าจังเลยทุกท้องสิไอ้พี่สิญาญาลูจริงๆสู่ในหาไอ้พี่สิญาญาเนี่ยทุกท้องสิลูกปัญญาท้าเนี่ยตาตาเนี่ยจ้าเนี่ยมาเสร็จด้วยดีท้าดิดูช่องสิฮะมาครับดูจะหนาเว้ยดูนึงอ่ะกกกูงาแล้วก็มาท้าไอ้นี่งาเนี่ยดีๆสิเนี่ยจ้ามาเสร็จด้วยนะครับเนี่ยหนาเว้ยดูดิ ไอ้ตนาเนี่ยเสร็จด้วยดีท่าได้ปิสิญาณน่ะรู้จริงๆปิสิญาณน่ะจ้องตาได้สุดรู้สึกมาลาบสุดาแล้วเปาะบ้าได้สิฮะมาครับยะตะอะยะตะทุกข์ดูไปอุตุสิงนามเหงของพั่วตาเนี่ยนามเหงสุพั่วตาก็เบหาแจกเลยนามเหงของพั่วขึ้นมาเว้ยเนาะมาครับโทนี่ดูอุตุสิงมาปยิตะ ทุเรียนน่ะมาหมกตะเงินจีนอปองตีญาติน่ะตะเงินจีนอปองตีช้าบ่าล่ะตะเงินจีนอปองตีญาติแจกยาตะสุรอุปินโนดีดีใจป้วนมาอูเนาะมาครับยาตะสุรกงตะเงินจ่อซ้อมหมู่เยกูมาตะเงินจีนอปองตีป้อล่ะไม่รู้อธิบายยาครับครับเออนัยนาปะตันตาปองจิงก็เกยเยอะอนันต์ กูน่าได้กูปิ๊บปอกเหมือนกันเนี่ยกูกูชี้จริงเนี่ยอนันต์เลขาเบหาอย่าล่ะสิครับครับได้เส้นละนี่เนาะมาครับทุกขังทุกขังชำนาญสิ้นเยสว่านี่ชี้ไปเลยกูก็รู้เนี่ยวุรณะขันธ์น่ะปิ๊บได้เตียนี่เนาะมาครับชำนาญสิ้นเยสรุปไอ้โลกนั้นเตียน 18 ชี้ได้ก็ตัวใจกองนี้บาสูนี้บาสูนะมาครับกองเลยสูเลยลีบากูรู้สึกรู้จริงเลยสูอ่ะรู้สึกเตียวแค่มีแค่เดียวก็ธรรมะดูละอัตตะนี่ก็รู้สึกงามะงาเป็นหมดแล้วมาครับมานาลีเนี่ยตัวบาเนี่ยซวยไปท่าไล่จาเลยสูว่าอวิชชาก็นี่รู้สึกเดชิดาหะลุกไปเลยงาที่อุดรท้องสิงหา เนี่ยเลยบ่เนาะมาครับชื่อเลยบ่เดี๋ยวมันไม่ชื่อรู้ตัวเลยตั่วลงมาอย่างชื่อดิเลยรู้ตัวเลยสิ่งแท้มาตั่วไล่งาชื่อเลยเนาะไอ้ตัวงาชื่อเลยรู้ตั่วไล่ตานี่อ่ะรู้สึกมาอวิชชาดาหะตะนี้อาภิเดชิดาหะเดชิเนี่ยอัตตะเนี่ยชี้ไปอยู่ไล่นะมาครับอัตตะสู่เราดิฐิเนี่ยเนียนไล่นอกจากนี้เสร็จไปแล้วไอ้นี่ชื่อเลยสู่เนี่ยอุตุสิงห์อัตตะนี่ ตัวบ้าเนี่ยตาเรนี่อุตุสิงห์เนี่ยไล่ตามานาลีเนี่ยเปลี่ยนไปแล้วช่องไปแล้วฮะไอ้อัตตะ4กูเว้ยอุตุสิงห์อ่ะก้าวเนี่ยโลกรันเตียรี่เนี่ยดีจริงเลยสู่แล้วพี่ไอ้โลก้าวเนี่ยโลกรันเตียรี่เนี่ยดีจริงเลยสู่แล้วสึกปอกลาแล้วเนี่ยตะเกณฑ์อุตุสิงห์อัตตะบาไม่ชินน่ะเลยตนาเนี่ยชินน่ะเลยโลภะเนี่ยชินน่ะเนาะมาครับวิญญาณนี้เนี่ยชินน่ะ เออไอ้อยู่ซั่วตรงนี้เนี่ยอุตุสิงห์จิตก็อัตตะกูอุตุสิงห์ตีเศร้าตีเศร้าแล้วเตี่ยวแค่นิ้วจิตก็เตี่ยวแค่มือได้ดอกฮะปาวงจิตรู้ล่ะปาวงจิตรู้ล่ะแล้วนิพพานอตายวันตาตมีอตายวันสุญูอตายวันบ้องเป็นไม่สุญูนะอตายวันสุญาญาอุตุสิงห์สิทธิ์ดาเนราเท่าปะปี้เนี่ยได้อตายวันจิตล่ะมามาครับ เออไอ้ไม่ใช่อุตุสิงห์สิทธิ์อ่ะบาผิดตัวเลยสิวะยีมะล้องเนี่ยไปเป็นหลุดพี่ตัวฮะมามาครับรู้ตัวแต่มะก้องเนี่ยลีบาอุตุสิงห์มันรู้ใช่มั้ยเอออุตุสิงห์ก็ปาวงจิตน่ะเข้าความเหมี่ยวไปไปเลยอุตุสิงห์สิทธิ์น่ะล้างซ้ําล่ะเลยสิไอ้แล้วลูกปาวงจิตเหมี่ยวไปไปเลยสิล้างซ้ําล่ะเลยสิทธิ์อ่ะปาวงจิตน่ะเหมี่ยวไปไม่ใช่หรอกนะสวยอุตุสิงห์สิทธิ์อ่ะบาผิดตัวมั้ย ยูดอ
ဒါလောကီမှာနေတဲ့အမိလောကီချမ်းသာပဲနော်မှန်ပါဗျာအဲ့လောကီချမ်းသာဟာလောရန်၈ပါးနဲ့ဥဒ္ဓစေတစ်ပတ်လုံးပြည့်စုံပါမယ်လို့ဘုရားလည်းအာမမခံဘူးနော်မှန်ပါဗျာဥဒ္ဓစေကိုအကယ်၍များဒီလုံးဝပြည့်စုံတဲ့ခန္ဓာရှင်ကြီးကခန္ဓာပြီးတဲ့တတ္တဝါတို့ဖြစ်တယ်ဆိုတော့ဥဒ္ဓစေဘဝတစ်ခုလုံးမှာကောင်းသောလောကံ၄ပါးနဲ့ဒီတွေ့ကြုံဆုံးကြရင်ပုဂ္ဂိုလ်တရားချင်းမယ်လို့အာမခံလို့ရရနိုင်ပါဘူးဗျာရတယ်နော်ဘယ်တော့ပဲစီးပွားဥစ္စာတွေပေါ်ဖို့အဲ့ဒီစီးပွားဥစ္စာပေါ်နေတာကတခါကျရင်ကြတော့ဒီလိုစိတ်ညစ်စရာဖြစ်ရှင်ဖြစ်လာတာနော်မှန်ပါဗျာအဲ့လိုပဲဘယ်တော့ပဲပညာတွေတက်နေပြီဘယ်တော့ပဲသိနေပြီတခါတရံမသိတာကသိတာလည်းကောင်းဘူးပြန်စဉ်းစားလိုက်နော်မှန်ပါဗျာမသိရင်ကောင်းပါပဲဆိုတဲ့ဟာလေးအဲ့တော့ဥပ္ပဒေကောင်းတယ်ဆိုတဲ့ဟာလေးဟာလောကီဒုက္ခထဲမှာကောင်းတာနော်မှန်ပါဗျာလောကရာအကောင်း၄ပါးနဲ့ထောက်ပြပေးထားလို့ချမ်းသာပါတယ်ဆိုတဲ့စိတ်ကလေးဟာဒီလောကရာ၄ပါးကဥပ္ပဒေစိတ်ကိုတနေ့လုံးအမြဲတမ်းအဲ့လင်းဒီကနေနေဝင်ဒီအတိတောက်လျှောက်ချမ်းသာအောင်ဒီလိုထောက်ပြန်ပြီးပေးထားနိုင်ပါမလားတဘောအလုံးတော့မပြောနဲ့တည့်ရဲသေးတယ်နော်မပေးနိုင်တော့ပါဘူးခင်ဗျာတည့်ရဲသေးတယ်ဒီလိုထောက်မှမပေးနိုင်ဘူးဘာဖြစ်လို့လဲဆိုတော့ဒီထဲမှာသိစ္ဆာဝိစ္ဆာလေးတွေပေါ်လာနိုင်နေတာဟုတ်ပါဘူးဘုဒ္ဓရှင်ကဒီလောကဓာတ်အနေနဲ့ပြည့်စုံအောင်မှာဘုဒ္ဓရှင်ကလကားရတာမဟုတ်ဘူးစဉ်းစားကြည့်တော့နော်ဟုတ်ပါဗျာဘယ်သူမှဖန်တီးပေးထားတာမဟုတ်ဘူးဥဒ္ဓစိန်ကိုယ်တိုင်ကျိုးစားအားထုတ်ထားရတာလေးတွေပြီးတော့တခါတရံကြတော့ဥဒ္ဓစိန်ကလည်းပဲဒီအဝိဇ္ဇာဆွဲတရားလေးတွေရှိနေသေးရနော်မှန်ပါဗျာအဲတနည်းပြောရင်ဒိဋ္ဌိဆွဲမာနဆွဲတဏှာဆွဲတွေရှိနေရှိနေသေးတော့ကိုယ်ဆက်ဆံတဲ့ပေါဝန်ကျင်တဲ့ကိုယ်နဲ့အမြဲတမ်းအဆင်မပြေနိုင်ဘူးကိုယ်နဲ့အရင်အနည်းဆုံးလို့ဆိုတဲ့ပုဂ္ဂိုလ်တောင်မှဥဒ္ဓစိန်ရှာနေသွားလို့ဆိုလို့မဟုတ်လားလို့မှန်ပါဗျာရှာနေသွားလို့ဆိုထားအဲ့ဒီနာဆက်ရင်းပြီးတာသမီးဆိုတော့ဘယ်တော့ပဲတာသမီးကြီးများနေနော်စီးပွားဥစ္စာတွေများလာရင်ဘုဆိုရှင်ဒီကိထဲမှာစီးပွားဥစ္စာများရတာလည်းသိစိတ်ချမ်းသာရတယ်လို့မရှိပါဘူးနော်မှန်ပါဗျာဟောနဲ့အကျုပ်နဲ့ဆိုတဲ့ဟာတွေကလာသေးတာကိုဘုဆိုရှင်လာပါဗျာဆင်းရင်းနဲ့အင်းနဲ့လိုက်တာအဲ့တော့တနည်းအားဖြင့်တော့ဒီလေးပါးသောအကောင်းလောကရံတွေကပြီးလာတဲ့ဒုက္ခဟာဒုက္ခလေးတွေဝင်ဝင်ဟမ်မှန်ပါဗျာအဲ့ဒီဒုက္ခလေးတွေဝင်လာတာဆိုတဲ့ဒုက္ခတော့မပြောနဲ့ဘူးကောင်းတယ်ဆိုတဲ့ဒုက္ခထဲမှာဘူးပဲဒုက္ခလေးတွေဟာတနည်းတွေ့မှာပဲ၄၅၆မျိုးတော့ဝင်လာဆိုတော့ဥပ္ပဒေကိုကိုယ်တိုင်ဖန်တီးယူထားရတယ်ဘာလဲဖန်ပြီးတာလဲဆိုတော့ဒီဒုက္ခကိုသိလို့ဖန်ပြီးရတာတဏှာအားဖြင့်လည်းဖန်ပြီးရေနော်သောသောကပြောသူမာနအားဖြင့်လည်းဖန်ပြီးရေဒိဋ္ဌိအားဖြင့်လည်းဖန်ပြီးကာမဒုက္ခကိုသိလို့ဖန်ပြီးယူထားတာတဏှာမာနဒိဋ္ဌိသုံးပါးနဲ့ဖန်ပြီးယူထားတာယူထားတော့ရတဲ့တလောက်ရတယ်ရတဲ့တလောက်ရတယ်ဒုက္ခတွေလည်းပဲပဲ့ပဲ့ထွက်တယ်နော်မှန်ပါဗျာချမ်းသာလေးတွေပဲ့ထွက်တယ်ချမ်းသာလေးတွေပဲ့ထွက်တဲ့နေရာလေးမှာဒုက္ခဆိုတဲ့တစ်သိကြီးချင်းတင်နေတာလို့ဥပ္ပဒေပဲပါနော်မှန်ပါဗျာအဲ့ဒီချင်းတဲ့ဒုက္ခလေးတွေဘာကြောင့်လဲလို့ဆိုတော့ယူကလေးကတဏှာနဲ့ယူတာလေမာနနဲ့ယူတာလေဒိဋ္ဌိနဲ့ယူတာလေတဏှာမာနဒိဋ္ဌိဒီသုံးပါးနဲ့ယူထားတဲ့ချမ်းသာဒုက္ခပောင်းဝင်ခြင်းမရှိဘူးမဖြစ်ဘူးပောင်းဝင်ခြင်းဥဒ္ဓေခန္တီးရတယ်နော်မှန်ပါဗျာအဲ့တော့ပောင်းဝင်ခြင်းကိုလိုချင်တောင်းတာကနေဖြစ်ပေါ်လာတဲ့ဒုက္ခကာမဒုက္ခခေါ်ခေါ်လောကီဒုက္ခခေါ်ခေါ်နော်အဲဒီကာမဂုဏ်ဒုက္ခကိုခံပြီးတဲ့နေရာမှာဥဒ္ဓေဉ္စဉ္စရှိရတာလောကီဉာဏ်နေလေနော်မှန်ပါဗျာအဲဒီလောကီဉာဏ်နေနဲ့ဥဒ္ဓေဉ္စဉ္စခံပြီးတာလောကီပိုင်းဆိုင်ရာအတိလောကီဒုက္ခကိုခံပြီးပြီကဲဥဒ္ဓေဉ္စဉ္စလောကုတ္တရာပိုင်းဒုက္ခဆိုတာကြတော့နည်းနည်းလေးကြောင်းပြန်သွားတယ်ကြောင်းပြန်သွားတယ်နော်မှန်ပါဗျာသောသောကရှင်ကန္နမကြီးလည်းသိတတ်တာသောတန်ကြားလိုက်ဟုတ်လားသူလည်းပဲလောကီဒုက္ခတွေကိုခံစားလာတယ်လို့သူလည်းပြောရမှာပဲနော်မှန်ပါဗျာ
အဲဒီလောကလောကီဒုက္ခတွေခံစားရတယ်လောကကဒုက္ခကိုပြောင်းနေတဲ့အခါကျတော့ဘယ်နေရာလေးကပြောင်းနေလဲပြောင်းတဲ့နေရာလေးရှိတယ်နော်မှန်ပါဗျာအဲဒီပြောင်းတဲ့နေရာလေးကဗုဒ္ဓဘုရားရှင်ဒီဝိနုဝိနိမဟာဝါပေါ့ဝိနိမဟာဝါဘုရုပ္ပတိလို့ခေါ်မှာပေါ့အဲ့ဒီမှာဘောရီပင်ရင်းမှာဒီလိုအနေကစားတင်နေဆိုတော့ဒီကလုံးတော့ဘုရားရင်းနေတယ်နော်မှန်ပါဗျာအဲ့တော့အနေကစားတင်နေတဲ့နေရာမှာယဒဟဝိပါတိဘုံတိဓမ္မအာတာပိနောဇာယတောယမနတအထတ္တတင်္ခဝပယံဒီတပါယတောပဇာနာတိတယိတုဓမ္မယတောခယံပစ္စယနာအဝိနဟမ်မှန်ပါဗျာရေးကြီးကအဲ့ဒီကလုံးလေးနှလုံးပေါ့ဓာတာသုံးပုဒ်ဘုရားကာထာတော်များဘုရားဘုရားရှင်ကိုယ်ကဒီဘုရားအဖြစ်ကိုရောက်သွားတဲ့အခါကျတော့သူတို့စိတ်စိုးစိုးကပြောတယ်လောကရန်ဒုက္ခတွေလေလောကရန်ကောင်းတဲ့ဒုက္ခတွေပေါ့ဗျာဘုရားရှင်ဟုတ်လားမှန်ပါဗျာလောကရန်ကောင်းတယ်လို့ခေါ်တဲ့သူတို့စိတ်ကလောကဒုက္ခတွေကကာမဒုက္ခတွေကလွတ်မြောက်လာတာနောက်တိုင်းသင်္ခါရရှင်များဘယ်လောက်မပီးထားလေပင်မောပြက်ပြီးတော့ဆန်းနိုင်ရဲ့ဒုက္ခနေရတဲ့ပုဂ္ဂိုလ်တရားကာမမြင်လားမမြင်ပုံဘူးနော်မှန်ပါဗျာအဲ့ဒါတော့ကာမမြင်လားမမြင်ဒုက္ခနေရတဲ့ပုဂ္ဂိုလ်တရားအမှတ်မတင်သူ့ခြေတော့ကနေပြီးတော့ဟောက်ကောင်းခြင်းကိုသူတို့တွေရေအောက်ကမြေကြီးကိုပေါ့ဗျာနော်မှန်ပါဗျာမြေကြီးကိုထောက်လိုက်တဲ့အခါငါမသေးတော့ဘူးဆိုတာကိုသိပြီးတော့ဝမ်းသာလိုက်တယ်အဲဒီကနေတဆင်ရေနဲ့လွတ်ပြီးကုန်းပေါ်ရောက်တဲ့အခါငါအသက်ဟာလုံးဝမသေးနိုင်တော့ဘူးရေဖေးကြောင့်တော့ဖြစ်ပြီးသိတယ်ဝမ်းသာတဲ့နီးမျိုးနဲ့ဟမ်မှန်ပါဗျာဟုတ်တော့ဘုရားရှင်ကဥဒ္ဓဆိုင်ကိုပျော်တယ်ဆိုတဲ့လောကရဒုက္ခတွေလည်းအရင်ပြီးတော့ထွက်ရတာကပိုးပြီးပျော်စရာကောင်းတယ်လို့သူပြောတာမှန်ပါဗျာသူစိတ်လို့ပြောလာပြီလောကရဒုက္ခတွေကနော်သားတွေသမီးတွေနဲ့စီးပွားရေးနဲ့ရွှေငွေဥစ္စာအစရှိပြီးပြည်ဆိုလို့လေးရတယ်ဆိုတော့ဘလောက်ချမ်းသာတယ်နော်မှန်ပါဗျာဟုတ်ပြိုင်နေရသူတွေ့ရင်သူစိတ်အိမ်မောကနေပြီးဒုနာပြိုင်နေဟုတ်လားဒါလည်းမာနာလေးပေါ့လေနော်ဆူဝါပဲဥစ္စာတိုင်းနဲ့တွေ့လို့ကိုယ်ကနဲ့သူ့ရဲ့သားတွေကိုသူ့တို့ညှူနှံ့ပြီးတော့မနေဘူးလားလို့အဲ့ဒီလိုကြည့်နေတော့ပါတယ်ဟုတ်လားအဲ့တော့ညှူနှံ့နေတာဘုရားနှံ့ခိုင်းတာလေသူ့တို့ကညှူကအမြင့်နှံ့တာမဟုတ်ဘူးမာနာလေးကနှံ့နေတာနော်ဟုတ်ပါဘူးအထက်ကမာနာလေးကခိုင်းနေဘုရားဘုရားတော့ပြေးနေအဲ့ဒီလောက်တဲ့အမူအရာကိုကြည့်ချင်းအားဖြင့်ဘုရားလည်းကြည့်တယ်သူ့တို့ရဲ့အမူအရာကိုကြည့်တယ်နော်မှန်ပါဗျာဒီဘာဘာကောင်းကျယ်တယ်ညာကောင်းကျယ်တယ်နေဟုတ်လို့ပဲဘုရားစိန်ကိုစိတ်ထဲကတော့ဆဲပါပဲနော်မှန်ပါဗျာအဲ့လိုတွေလုပ်ပါအဲ့တော့အလွန်ချမ်းသာတာဘုရားစိန်ကိုတယောက်နဲ့တယောက်ပြိုင်တဲ့အခါလူပါပဲပညာရေးမှာဆိုရင်လည်းဒီတဦးနဲ့တူအပြိုင်ဆိုင်ကျိုးစားခြင်းနဲ့တယောက်ကပထမရသွားတယ်ဆိုရင်ပထမရတဲ့ကလေးကဘယ်လောက်ပြောလိုက်မလဲနော်ဒါလောကီဒုက္ခတွေပဲမှန်ပါဗျာစိတ်ထဲမှာပြောမပြနိုင်အောင်ပြောတာဘယ်လောက်ထိပြောလဲဆိုတချို့ပြောတာသေလောက်အောင်ပြောတဲ့ဟာကြီးရှိတယ်နော်မှန်ပါဗျာအဲ့တော့သေလောက်အောင်ထိပြောတရားရှိတယ်ဒုက္ခကပဲသေလောက်အောင်ထိပြင်းထန်တဲ့ဒုက္ခတွေရှိတယ်လောကီဒုက္ခမှာဟုတ်လားဖြစ်ပါရဲ့ဗျာအဲ့လိုပြောစရာကောင်းတယ်ဆိုတဲ့ဒုက္ခတွေတဲ့ကနေထွက်လာရတာဘုရားရှင်ကဒီပြင်းလက်ထက်ကထွက်လာတယ်ဒါမှမဟုတ်လူကိုနှစ်တက်တဲ့သမုဒ္ဒရာရေပင်ကြီးကနေဒုက္ခပြီးထွက်မြောက်လာတယ်လို့သူတို့သိလို့ဒုက္ခကိုလူတက်မဲ့သမုဒ္ဒရာရေပင်ကြီးလောက်ကိုထွက်တာနော်မှန်ပါဗျာဘုရားရှင်စိတ်ကဘာဖြစ်လို့လဲသူတို့စိတ်ကတောင်းတာကနော်မှန်ပါဗျာဓမ္မနာဒိဋ္ဌိတရားသုံးပါးနဲ့တောင်းတာဒီနေရာမှာစိတ်ပဲအဓိကပြောကြပါသေးတယ်ဟုတ်လားဘုသူစိတ်စိတ်ကနေပြီးတော့တဏှာနဲ့ရှင်ပြီးတောင်းတာလေမာနနဲ့ရှင်ပြီးတောင်းတာလေဒိဋ္ဌိနဲ့ရှင်ပြီးတောင်းတာလေ
say so rally up, but you know, losing it. So look, cock or set to cock or losing for it. Adan, Mamma, we are. Say, Lucy, you're losing it. What are we? Mamma, we are. Any day, down that moment, you're seeing like it. Hold up, the other day, is it? Yadok and Ambisiana, how will you? Yadok was an anti-diet, Gamma. He gamma to carry a bag on TV, eh? No? Gamma to carry, eh? Body TV, look, you know, they came here. Gamma to carry, you know, you got it, you know? Gamma to carry, gamma to carry, you know? Yadu, you know, they beat him, no? Gamma, we are. Hello, gamma to carry, chicken, then you are. Duka divin in Yama, Kama Duka divin. It is Arama winning. Duka is Arama winning. Kama Duka divin, this is what I get. Duka is a winner. Mama, Duka is a winner. I did it. Yado Kiambisiana, how we did it. Yado was an artist in Yama, the Rabbi Deloma. Yabi or Chichu, like, or who ran you later, no? Mama, we are. Not a young TV. Logan, she buy a place as in you. Father, you be cunning at the lay, you could have been. Logan, she buy a count and leave out with checking, count and leave out with moanings with it. Take it and moan the lips in the air, down the end. Tabula, no? Mama, we are. Why they got this on in it with you, you put on it. Down up. The moody at work, no? Mama, we are. This on in it with the moody at work, eh? But this is the move I need this way. Jinna, John, I believe. Where's that one? Huh? Yeah, but this is the move I need this way. Where's that? Yeah, don't he am busy and I are we? A jin, John, you see, you go in. Why? A jolly arrow you go in. Lila, huh? Yeah, don't bazana die to them. Doga ya, jang me to chin it, jang to sets up chin it is without it be. A jang to chin sets up chin it is without it be. You know, they ban yan. Where's that yan lee bogu? Where's that yan? Where's that yan lee? Raw. I don't feel like that, it again. The pepper, Babina. Yado Kiambis Yana out, huh? But a month later, Yado Pazana died to Gamma. The Yari ha, John do sets up people in Yari, huh? A John had two people in Yari, hey, look, be like that, Vilmadi. Vilmadi, huh? Vilmadi, who are dog, I used to bloom with Tony like that, baby, yama, a John in it, Yamsi. Sanare is with the Yale, Jomotim, Sere is with the Yale, Jomotim, no? Mamma, we are. Jomu Alun Yachin, you get a Siduka Yoga, Siduka Yoga, Sitema Pulong is with Hariha. A Jom Yachin, you get it, Eddie Jomha, but two days ago, the Mudia did go to Na, Chiang. Eddie did not have a part of Chitan, but people always have a Chitan, please have mobile media, huh? Mamma, we are. But they move away, Chi can't be your Chin, you get a Madidu. Sana de le siye de le kan ga ni ja da. Ya byo da, no? Mama be ya. Hello, abhirma di a mi chong di lo. Ya do khyan pi siyan na a wi. Tu ko di a chang ni mi si lo. Ya, no? Pi sa ni a pi so lo chi yin. Lo jin taung da de so le tamuriya ma si lo le tu. Di tamuriya jaw phit la me dukkha. Mo ma la nai lo, no? Mama be ya. Ya do khyan pi siyan na a wi.A way that you would not jump Masiro, a way that you would not jump King of the other, right on it. A way that jump. Now, five predictions move up. What did you see? I'm here. Who are you asking? Two Dana. Mama, we are. Do you say it's in Maru? Do you do you can't ask in Maru with your building? Mama, we are. Any map, she said, Way that the Yamasiro, the Muria, the Yamasiro, Puro.
ီနေရာမှာအစားဝင်နော်အစားဝင်လာတယ်ဆိုတာကဒီလုံမှန်းသဘောအားဖြင့်ပြောရရင်မက္ခသစ္စာဝင်လာနော်မှန်ပါဗျာမက္ခင်ကဆိုတော့အထင်ကြီးကမဲ့ပေါ့နော်လုံမှန်းသဘောအားဖြင့်အထင်ကြီးကမဲ့ဝင်လာတာဖြစ်တဲ့ဆိုအဲ့ဒီအထင်ကြီးကမဲ့ကလူချင်းတောင်းတမှုဖြစ်တဲ့တမှုရိယသစ္စာကိုဘာဖြစ်လဲချက်တောက်လိုက်တယ်ကွာနော်မှန်ပါဗျာသိတယ်ကွာအဲ့လိုချက်တောက်ပြလိုက်တော့တစ်ဖက်မှာဒီမဲခင်တရားတွေကဘုံတွေ့နေနော်မဲခင်တရားတွေကဥဆောင်ဖြစ်တဲ့ဝိဇ္ဇာဘာလို့လဲကာမဒိဋ္ဌိပဲနော်မှန်ပါဗျာအတိလေးကအတိမဲခင်လေးဦးဇင်းတို့ဒီထပ်ပြီးပြောရမယ်ဆိုရင်တော့ဟိုတိခါ၃ပါးနဲ့ပြောမယ်ဆိုရင်တော့ပညာဆိုတာဟိုလည်းပေါ့သမာဓိတိနဲ့သမာသင်္ကပ္ပပေါ့သူသိရင်နော်မှန်ပါဗျာအဲ့ဒီမဲ့ခင်၂ပါးပညာမဲ့ခင်အဲ့ဒီပညာမဲ့ခင်ကအဓိကဘုသူ့ကိုသာတယ်လေအဝိဇ္ဇာကိုသာတယ်သူသိနော်မှန်ပါဗျာအဝိဇ္ဇာကိုသတ်ပြလိုက်အဝိဇ္ဇာကိုသတ်ပြလိုက်တဲ့အတွက်အဝိဇ္ဇာမရှိတော့ဘူးအဝိဇ္ဇာကင်းသွားတာကိုတိုင်းပြီးသွားပြီဘယ်သူမှသိတာလဲဆိုတော့ဘုရားကသိတယ်လို့ပြောမှာเนาะမှန်ပါဗျာဘုရားကသိတယ်ဆိုတာတရားကိုစစ်စစ်ကလေးကောက်ပြပါဆိုတော့ထိုင်းနေတဲ့ပုဂ္ဂိုလ်ကြီးမဟုတ်ဘူးနားလျှောက်နေတဲ့ပုဂ္ဂိုလ်ကြီးမဟုတ်ဘူးတိတ်နေတဲ့ပုဂ္ဂိုလ်ကြီးမဟုတ်ဘူးเนาะမှန်ပါဗျာလဲလျောက်နေတဲ့ပုဂ္ဂိုလ်ကြီးကိုခေါ်တာမဟုတ်ဘူးအဲ့ဒီပုဂ္ဂိုလ်ကြီးကိုပြီးပြီးတော့ဖြစ်လာတယ်အသိဉာဏ်မှန်ပါဗျာအသိဉာဏ်ဒီဥသောဝိဇ္ဇာသိသူကသိအသိဉာဏ်လေးကသိတာဝိဇ္ဇာဉာဏ်ကသိတာသမာဓိဋ္ဌိနဲ့သမာသင်္ကပ္ပကသိတာမဲ့ခင်အားဖြင့်ပြောရရင်နော်မှန်ပါဗျာသိပြီဖြစ်တဲ့အတွက်ဘဝတစ်လျှောက်လုံးကိုလေးထိုင်သွားတဲ့လူစိတ်သူ့စိတ်ကတောင့်တမှုမရှိတော့ဘူးနော်တောင့်တမှုမရှိတော့ဘူးကဥဒ္ဒဇင်စိတ်ကလေးချမ်းသာအောင်လောကီဒုက္ခရအောင်ဥဒ္ဒဇင်ကတောင့်တာနော်မှန်ပါဗျာနာမနာဒိဋ္ဌိတရား၃ပါးနဲ့တောင့်တာဒီမှာတဏှာမရှိတော့ဘူးအဝိဇ္ဇာကိုဥဒ္ဒဇင်တို့ဒိဋ္ဌိတို့ကောက်လိုက်ကြအောင်ဆိုတယ်ဟုတ်လားမှန်ပါဗျာဒိဋ္ဌိတော့မဟုတ်ဘူးနော်မှန်ပါဗျာဒိဋ္ဌိတော့မဟုတ်ဘူးသိညုံဤအရာဆိုရင်ဒါပေမဲ့လို့သူကဥဒ္ဒဇင်တို့ဒီမိစ္ဆာပတ္တိတိမိစ္ဆာဒိဋ္ဌိမှန်ရင်းစွာမြင်တာတော့ကြောင့်မိစ္ဆာဒိဋ္ဌိအဝိဇ္ဇာဆိုတာလည်းပဲမှန်တာကိုမြင်တာတော့မဟုတ်ဘူးနော်မှန်ပါဗျာမှန်မှန်ရင်းရင်းမြင်တတ်တာအဲ့တော့အဝိဇ္ဇာရှိနေလို့ဒါဥစ္စာမှာအတ္တလို့ဆွဲထားတာမှန်ပါဗျာအဲ့တော့အတ္တလို့ဆွဲထားတဲ့အဝိဇ္ဇာလည်းဘုရားမရှိတော့ဘူးဆိုတော့တဏှာနဲ့လည်းမဆွဲတော့ဘူးအဝိဇ္ဇာနဲ့လည်းပဲအတ္တလို့မမြင်တော့ဘူးဆိုတော့မာနာလည်းပဲဘုရားရှင်မှာရှိပါအောင်ရှင်နေပါဦးဗျာလောကကြီးမှာဘုရားဆိုတာငါတူပဲရှိတယ်ဒီဘာကြီးနဲ့ထအကျုံးွားစရာလိုမလားမာနာမရှိဘူးဗျာတဏှာမာနာဒိဋ္ဌိဒီတရားသုံးပါးဘုရားမှာကျင်းကျင်းနေတော့ဥဒ္ဒဇင်ရဲ့ဒီမှာသာသမီတောင်းတာစိတ်ရှိပါအောင်ရှင်နေပါဘာဝန်ကျင်မျောတဲ့စိတ်နော်မှန်ပါဗျာလောကရှင်ပါလို့ဥဒ္ဒဇင်ကိုခွဲထားတဲ့ထဲကလတ်လာပါပေါ်တယ်ဟုတ်လားလာလာပါပေါ်တဲ့အတွက်ဘုရားရှင်မပြောတယ်ဆိုတဲ့စိတ်ရှိပါမှာမရှိနိုင်ပါဘူးဗျာပြင်မလာတော့ဘူးနော်မှန်ပါဗျာပြောတယ်ဆိုတာလေးပြင်မလာတော့ဘူးလာလာပါရှားတဲ့အတွက်စိတ်ညစ်တယ်ဆိုတာမရှိနိုင်ပါဘူးဗျာဥပမာပါလဲဆိုတော့ဘုရားဘုရားရှင်မှာလည်းပဲနာရပိန်တို့ဝိဒါကာတို့ကိုတတိယကြီးရှိတာပဲဥပမာနဲ့နော်မှန်ပါဗျာသူတို့ကတ်တဲ့ဆွနေရတာဒီကိပေါ်စမ်းမွေးလို့ဆွနေပဲရှိမှာပဲမှန်ပါဗျာအဲ့ဒါလိုဟာမျိုးတွေနဲ့ဘုံပေးသုံးဆောင်တာနော်ဘုရားရှင်ကိုဝေရင်္ဂပုံနာကြီးကသူ့ရွာကိုပြင်သွားတယ်ရှင်ဘုရားတပည့်တော်တို့ရွာလဲတဝါလိုက်ကပ်ပါအောင်ဆိုတော့မိုးခေါင်းလုံးနဲ့ဝေရင်္ဂရွာမှာဒီဒုဗ္ဗိကန္တရကဆိုက်တယ်လို့တောင်ပြောတာနော်မှန်ပါဗျာဒုဗ္ဗိကကန္တရလို့ခေါ်တယ်နော်မှန်ပါဗျာဒုဗ္ဗိကန္ကန္တရဆိုတာကအစားအစာခေါင်းပါငတ်မှုတဲ့ဘေးကြီးနဲ့ဂျုံမိုးခေါင်းအဲလိုဂျုံတဲ့အခါမှာဒီဘုရားရှင်စားခဲ့ရတာဘာလဲဆိုတော့ညင်းစားတဲ့ဂျုံပုံနော်
ဘုရား။ညစားတဲ့ဂျုံညာကြီးတွေကိုအာနန္ဒာကကြောက်ကြကြီးတွေပေါ်မှာကြောက်ကလေးနဲ့ကြိတ်။အဲ့ဒါလေးကမှစာပြုတ်သူကိုကျိုးပြီးတိုက်လိုက်ဘုရား။ဆုံးကလို့မရဘူးနော်။မှန်ပါဗျာ။အဲ့တော့ဒီရှားရှားပါဝါစားတယ်။အိုးငါနဲ့ဘုရားကြီးမှကြီးဖြစ်နေပြီတော့။ဒီလောက်ကလေးစားရတာဆင်းရဲလိုက်လေမသိသိဖြစ်ပါမလား။ဆင်းရပါဘူးခင်ဗျာ။အဲ့ဒီမြန်မာဥဒ္ဒဇိန်သာဆိုရင်ပေါ့ဗျာနော်။မှန်ပါခင်ဗျာ။ဥဒ္ဒဇိန်အတေဒီမြန်ဥဒ္ဒဇိန်ဟာယဟန်တပါအနေနဲ့စဉ်းစားကြည့်ဟုတ်လား။မှန်ပါခင်ဗျာ။ဒကာဒကမကဒီနေ့အလွန်ကောင်းလိုက်တဲ့ဟင်းနေဆုံးနေနဲ့ကတ်လိုက်။နောက်ရမှာကျောင်းဆံမြုပ်ကျန်းကျန်းလေးတောက်ရပြီဆိုဥဒ္ဒဇိန်စိတ်ထဲပဲနဲ့အောင်းလို့။ဥပ္ပါဒေပါအောင်ခင်ဗျာ။မင်းရကောင်းကောင်းစားရရပြန်တတိမရဘူးလားလို့ဆာမျိုးတောင်းရင်းနဲ့သူပြန်တတိရဘုရားဘုရားရှင်မှာဒါတွေမထားဘူးယူခဲ့တော့ဘူးเนาะမှန်ပါဗျာအဲ့ဒါတော့မယူခဲ့တာကဘာပဲယရဏသုတ်မှာပြောတယ်ဗျာခီနံပူရဏဟုတ်လားမှန်ပါဗျာအဟောင်းတွေပြန်ယူမလာတော့ခီနံကိုမီအဟောင်းတွေထားပြခဲ့တာမင်းရစားခဲ့ရတဲ့ဟာတွေနဲ့ပတ်သက်ပြီးပြန်ပြီးတော့လွမ်းလာတယ်ဆွေးလာတယ်မရှိတော့ဘူးတော့သူကဘာမှတောင်းတနေတာမဟုတ်တော့ဘူးနော်မှန်ပါဗျာအစားကိုအာဟာရအနေနဲ့ပြီးခွဲသွားတယ်အဲလိုပဲဦးဇင်းတို့လူပုဂ္ဂိုလ်တွေကလည်းတာဝန်ရဆက်ဆံသွားတာသိတဲ့နေလူပြီးအောင်ပြောမယ်ဟုတ်လားမှန်ပါဗျာဘုရားရှင်ကဥဒ္ဓဇိန်ကိုချစ်လို့တရားဟောတာမဟုတ်ဘူးမဟုတ်တော့ပါဘူးခင်ဗျာနော်ဥဒ္ဓဇိန်ကိုမေတ္တာရှိလို့ဥဒ္ဓဇိန်တို့မေတ္တာမျိုးပြောတာနော်မှန်ပါဗျာသူနည်းသူကလည်းမေတ္တာတော့ဖွင့်ကြတာရှိတယ်ဘုရားဘုရားရှင်ကမဟာမေတ္တာမဟာပညာဆိုတဲ့ဟာတွေရှိတယ်နော်မှန်ပါဗျာဒါလည်းနိုင်ပြောထားတာကိုဥဒ္ဓဇိန်တို့ချင်းကြီးမို့ဥဒ္ဓဇိန်ကကိုသားသမီးကိုထမင်းတွေးတာဗာပြည့်လို့တွေးတာချင်းကြီးပါလားကိုသားသမီးပညာသင်ပေးတာကောချင်းကြီးပါလားဥဒ္ဓဇိန်ချင်းကြီးနဲ့ဘုရားချင်းကြီးနဲ့မတူဘူးဘုရားဥဒ္ဓဇိန်ကိုတရားဟောတာချစ်လို့မဟုတ်ဘူးနော်မှန်ပါဗျာဒီလူကြီးပြိလိုက်မယ်ထင်ပြီးတော့ဘုရားဟောတာပြည့်လို့မဟုတ်ဘူးလေမှန်ပါဗျာအဲ့မဲ့ဥဒ္ဓဇိန်ကတော့မမှန်မိပါဘူးခင်ဗျာပဲဘုရားလည်းရှောက်ပါလို့ဆိုတယ်လူကြီးနေပါပဲအဲအဲ့လိုလူတွေမြင်ပြီးဘုရားအဲ့တော့အချင်းကုန်မကန်ဘူးဗျာဟုတ်လားမှန်ပါဗျာသိတဲ့နေပုဂ္ဂိုလ်ရှားဟောပါဥဒ္ဓဇိန်ဖားပြခဲ့ဦးမှာအရိမတိယကျမှမင်းလိုက်ခဲ့တော့နေရှိလိမ့်မသိပါဘုရားဆိုရင်တော့အဲ့တော့တွေ့ရမှာ तू ကပေါင်းဝင်တောင်းတမှုမရှိတော့ဥဒ္ဓဇိန်စိတ်ကလေးကပြောချင်တာဒါမှမဟုတ်အတ္တလေးကနော်မှန်ပါဗျာဥဒ္ဓဇိန်ရဲ့အတ္တစိတ်ကလေးကပြောချင်တာပေါဝင်ခြင်းပစ္စည်းတွေနဲ့ရောနေရမှာပျော်တတ်ပေါဝင်ခြင်းပစ္စည်းတွေကင်းရင်မပျော်တတ်ဘူးဘုရားဘုရားရှင်ကြတော့အဲ့ဒီအပျော်လေးကနေထွက်ပြေးလာငါတော့မသေးတော့ဘူးဘုံမော်ရောက်လာလူလိုပဲမှန်ပါဗျာဥဒ္ဓဇိန်တို့ရဲ့လောကဓာတ်တရားတွေခဲပြလိုက်ယတစိတ်ကံငါကံပြီလားမှန်ပါဗျာတုဋ္ဌသလောကဓမ္မိစိတ်ကံယတနာကံပြီလောကရန်တရား၈ပါးနဲ့တွေ့လာတဲ့ကစိတ်ကမတုံလို့တော့ဘူးဆိုတော့တမင်မတုံလို့အောင်ကြားပါပြီလို့ဆိုတော့အာခဲပြီးတော့နေတာပေါ့မှန်ပါဗျာလောကရန်တရားနဲ့တွေ့တဲ့အခါငါခန္ဓာရင်ရှိအောင်ဆိုပြီးအာကြိတ်ထားတာမခံနိုင်လို့အာကြိတ်တာလောကရန်တရားအိပ်စေခန်းနေရတယ်မှန်ပါဗျာအဲ့မှာအဲ့လိုအာကြိတ်ပြီးခံတာလည်းမဟုတ်ငင်းငင်းသာသာလေးအေးစီစီလေးဘယ်တော့ကရံကိုမှသူနဲ့မဆိုင်တဲ့လူလေးနေသွားတယ်နော်မှန်ပါဗျာဟုတ်သူ့စိတ်မှာဘုရားရှင်ရဲ့စိတ်ဒါမှမဟုတ်ဘုရားရှင်ရဲ့ဒီအနတ္တဉာဏ်တော်လေးအပေါ်ဟုတ်လားမှန်ပါဗျာနောက်တော့ကအတ္တဉာဏ်လေးနဲ့လို့မှန်ပါဗျာဘယ်လိုလဲအဲ့တော့ဘုရားရှင်ရဲ့ဉာဏ်တော်လေးကတောင်းတမှုကကောင်းတာလဲမတောင်းတာဘူးမကောင်းတာလဲပဲမစိုးရိမ်မကောင်းတာနဲ့တွေ့မယ်ဆိုတာလည်းမစိုးရိမ်နော်မှန်ပါဗျာအဲ့လိုလေနေထိုင်သွားနိုင်တာဘာမှသူ့စိတ်ထဲမှာထည့်မထားဘူးဥဒ္ဓဇိန်ကတော့စိတ်ထဲမှာပစ္စည်းတွေထည့်ထားမှချမ်းသာတယ်နော်မှန်ပါဗျာဘုရားရှင်ကသူ့စိတ်ထဲကပစ္စည်းတွေကိုအကုန်လုံးခဲထုတ်လိုက်ပြီးရှင်းသွားတခုမှမကြံတော့ဘူးအဲ့လိုမကြံတော့လို့ဘာမှမရှိတော့လို့ချမ်းသာသွားတယ်ဥဒ္ဓဇိန်ကဘာမှမရှိရင်ပြီးတော့အောင်ဆင်းရဲမှန်ပါဗျာအဲ့တော့မရှိရှိအောင်ဥဒ္ဓဇိန်ကလိုက်ရှာပြီးတော့ရှိလိုက်ချမ်းသာတယ်လို့ထင်သွားတာ။စိတ်ကလေးချမ်းသာသွားတာပြေဝသွားတာ။အဲ့တော့လောကီချမ်းသာလောကုတ္တရာချမ်းသာနော်။မှန်ပါဗျာ။ဥဒ္ဓဇိန်ဘလောက်ထိများလောကုတ္တရာချမ်းသာဒီဥဒ္ဓနေတဲ့ခြေပဲနှလန်းချဘူးကလေးပေါ့ဗျာ။မှန်ပါဗျာ။အဲ့ဒီထဲမှာခြေရလေးထင်အောင်တစ်ခါတည်းရောက်မှပြီးနင်းနေဦးလား။စဉ်းစားကြည့်ပါ
မှန်ပါဗျာငင်းမှုချင်းမှာငင်းမှုမှာနော်အဲ့တော့အ ਨੇ တော့ဥဒ္ဒေရေကိုပဲစီးကိုလုံးဝမရောက်တော့မှာကိုချီရလေးတဝက်လောက်နော်မှန်ပါဗျာတရားခံစားသွားတဲ့ချမ်းသာမျိုးလေးချမ်းသာနိုင်အောင်ကြိုးစားအထုပ်ပါဒီကိစ္စဒီဘက်ကတရားမှတ်မိမှတ်မိပါဦးခင်ဗျာဟုတ်ကဲ့ဒီအရှိမလေချမ်းသာပါပဲနော်ဒီနေ့ပါဟုတ်ကဲ့အယူသုံးစင်ရဲ့ပါလေဆိုတော့သံဃာနဲ့ပတ်သက်တဲ့အယူစာပြီးပေါ့နော်ဟုတ်ပါဗျာသံဃာနဲ့ပတ်သက်တဲ့အယူစာဆိုတာလည်းလို့သူစိန်တို့ဘုရားဘာသာတွေမှာတော့ခိုင်ခိုင်မြဲမြဲရှိတာနော်ရှိပါတယ်ဗျာဒီတတဝတယောက်ဟာသူ့ရဲ့ကံတွေကိုအထုပ်ဖို့ပြင်ထမ်းပြီးတော့ဒီကံတွေပို့ရဒီကံတွေခိုင်းရဒီကံတွေဆေးရတော့နေရတယ်ဒီဟာလူသတ်တရားပဲမှန်ပါဗျာအဲ့တော့ဒီကံလေးနဲ့ပတ်သက်ပြီးတော့ကံကိုနှမျိုးခွဲတော့ဒုက္ခနဲ့ကာဏဆိုကံပြုကံမဲ့ပေါ့အဲ့ဒီကံပြုကံမဲ့ကလည်းစကားပြောတဲ့ကစကားအဖြူစကားမဲ့လို့ဆိုတယ်နော်မှန်ပါဗျာဘုသူစိန်ပြောလိုက်တဲ့စကားအဖြူလားမဲ့လားဖြူရင်ကံပြုလို့ဒီကံပြုပေါ့ဟုတ်လားမှန်ပါဗျာမဲ့ရင်ကံမဲ့ဝစီကံမဲ့အဲ့လိုပဲလုတ်တဲ့အလုံးနဲ့ပတ်သက်လို့လည်းခုမှကံယူပဲတွေးတော့စဉ်းစားတဲ့စိတ်နဲ့ပတ်သက်လို့လည်းကိုယ်စိတ်ထဲမှာမနှောကံယူပဲအဲ့တော့ကံယူကံပဲဆိုတာကဒီစိတ်ပါဠိတော်ကြီးဒီမှာဂျိန်းကလည်းပြောမှာဘုရားဘာသာမှာလည်းစီကသုံးတာပဲနော်မှန်ပါခင်ဗျာကာဏကာမဒုက္ခကာမအကာဏအဒုက္ခကာမအဲ့ဒါလိုစကလုံးတွေသုံးပြီးတော့ဘုရင်စိန်တို့နားစွဲလာတယ်ဒီကံအားလျော်စွာသံဃာကိုထုတ်ခမ်းပြီးသွားနေရတယ်ဆိုတော့ဒါဘာဖြစ်လာလဲဆိုပါဋိယမုဒ္ဓမာဖြစ်သွားတယ်နော်မှန်ပါဗျာပါဋိယဆိုတာရိက္ခာတုဥဒ္ဓမာဆိုတာမြင့်မြတ်တာဘာလို့လဲဆိုတော့ဒါနနော်မှန်ပါဗျာဒါနဆိုတဲ့အထုပ်ဟာကံပြီးထုတ်ဖြစ်တဲ့အတွက်ဒီထုတ်ပါလို့ရှင်ရောက်လျာဘဝဖြစ်လျာဘဝမှာဘုသူစိတ်လူချမ်းသာနတ်ချမ်းသာဗိမာချမ်းသာစသည်ပေါ့လေနော်မှန်ပါဗျာအဲ့လိုမျိုးဖြစ်ရနိုင်မယ်လို့ဘုသူစိတ်မှာယုံကြည်ချက်ဒါသံဃာယုံကြည်ချက်ရှိခဲ့ဆိုတော့နော်မှန်ပါဗျာဒီလူသားရှိဒါဘာအခြေခံဖြစ်လာတာလဲဆိုကိုမူလယူဆအားလျော်စွာဖြစ်လာတဲ့ယုံကြည်ချက်ပဲเนาะဟုတ်ပြီပါကပြေးလိုက်တဲ့ယုံကြည်ချက်အားလျော်စွာအဲ့ဒီယုံကြည်ချက်အားလျော်စွာဥဒ္ဓေရဲ့လှုပ်ရှားမှုပြုမူမှုပြောဆိုမှုတွေကလည်းပဲဒီသံဃာပေါ်မူတည်မှုဖြင့်ပြည်လာတော့ဒါနတိယလုပ်တယ်ဆိုရင်ဥဒ္ဓေမှာဘာပြည့်ပေးခြင်းလို့ပြေးတာမဟုတ်တော့ပဲねဘာပြည့်လာလဲဆိုတော့ဥမာသံဃာကောင်းအောင်မှန်ပါဗျာ။သီလဆောက်တည်တယ်ဆိုတာ။လူတွေပါဏာတိပါသိက္ခာပုဒ်တခုကိုကြည့်ပါဦးနော်။မှန်ပါဗျာ။လူတွေပါဏာတိပါတာလုပ်နေတဲ့ပုဂ္ဂိုလ်လည်းမဟုတ်ပါဘူး။ဟမ်?မဟုတ်ပါဘူးဗျာ။ရှင်းရှင်းလေး။ဒါပေမဲ့အဲ့ဒီသိက္ခာပုဒ်ရဲ့ယူရချက်ကြည့်ရပါဦး။သိက္ခာပုဒ်ကသတ္တဝါများကိုမငြင်းစေရဘူး၊မသိစေရဘူး၊မသတ်ပြရဘူးဒီသဘောထားမိတာနော်။မှန်ပါဗျာ။ကျတော့တခြားတတ္တဝါတွေဆင်းရဲမှာစီးနော်တခြားတတ္တဝါတွေပေါ်ငိတ်ညာပြီးတော့ဥဒ္ဓုစိန်ရဲ့ကာယကံဝစီကံမနောကံနေနဲ့သူ့ပေါင်းပြီးတော့တတ္တဝါတစ်စီးကိုသိစိတ်ချင်းဆိုရတာမျိုးမလုပ်ဘူးမှန်ပါဗျာဒါပေမဲ့ဥဒ္ဓုစိန်ကသံသရာအယူဆကိုအခြေခံလိုက်တယ်သံသာရိကတတ္တဝါလို့ဥဒ္ဓုစိန်ကယူဆထားတယ်သံသရာမှလဲခြင်းနော်မှန်ပါဗျာသန္ဓရာလေခြင်းတဲ့အခါငါရောက်ရဘုရားမှာကျမ်းကျမ်းမှမှနေရအောင်တခြားသူများလက်စိတ်ခံရအောင်အကျိုးရရှိမှုရည်ရွယ်ချက်ကဘယ်ရောက်သွားလဲဆိုတော့ဥဒ္ဓုစိတ်ဥဒ္ဓေပေါ်မှာရောက်ပါမှန်ပါဗျာ
မှားတော့ပေါဝင်ကျင်သတ္တဝါအားလုံးချမ်းသာဘူး။ကိုယ်လေးချမ်းသာဘူး။ကုသိုလ်စိတ်ကသံသရာလဲခြင်းလေဆိုရက်သတ္တဝါဖြစ်လာတယ်။သံသရာလဲရမှာကောင်းစားမှုဆိုတာဖြစ်မလားဘုရား။ဖြစ်ပါပါဘူး။အဲ့ဒီရွယ်ချက်ကြီးပါလား။မှန်ပါဗျာ။အဲ့ဒါဘာလို့စဖြစ်တယ်လဲလို့ဆိုတော့ကုသိုလ်စိတ်ရဲ့လိုချင်မှုပဲနော်။မှန်ပါဗျာ။လိုချင်မှုတောက်တာမှုအဲ့ဒီကနေအခြေခံဖြစ်။သူပါပဘဝဘာကြောင့်ဒီပဘဝလို့ဆိုရင်လူရှင်တောင်းတာမှုကဖြစ်လာရပြန်တယ်လို့ဆိုတော့ဒီကုသိုလ်ရဲ့ယူဆကြောင့်နော်မှန်ပါဗျာယူဆကြောင့်ပဲဆိုတာတန်ត្រာရှိတယ်ဆိုတဲ့ဥဒ္ဒေယူဆထားလိုက်ပြီးတော့ဒီတန်ត្រာကိုစွဲနေတဲ့ယူဆတန်ត្រာလဲရရင်ကောင်းကောင်းမွန်မွန်လဲခြင်းနဲ့ဆိုတဲ့ယူဆဒီအမြင်ဒီယူဆကဥဒ္ဒေယအတွက်ဘာဖြစ်လာတယ်လို့ကိုလုတ်တဲ့လုပ်ငန်းတွေမှာလည်းအဲဒီအယူအဆကလာပြီးကြီးစိုးနေတဲ့အတွက်အလုပ်လုပ်တာကြီးတာနည်းနည်းကိုရွက်ဆန်းလာတာမဟုတ်ဘူးလေမှန်ပါဗျာကိုရွက်ဆန်းလာဘယ်ကစတယ်လဲလို့ဆိုတော့မြင်တာလေးနည်းနည်းမဖြောက်ဘူးသူကအမြင်ကလေးမဖြောက်မှန်ပါဗျာဟုတ်လားအမြင်ကလေးမဖြောက်တာဆိုတော့ဘုရားဘာသာမှာလည်းပဲဒီလိုလေပြတ်တတ်သွားတာယူဆထားကြတယ်ရှိတယ်နော်ရှိပါရဲ့ဗျာဒီဆာကာမဝတ္တရဆိုရဲနတ်ကြီး6ဆက်ရှိတယ်ဒီလိုနေပါနော်ဓမ္မ20လေးရှိတယ်ရေးလို့ရှိတယ်အဲ့ဒီယူဆကရှိပြီးတော့ဒီရှိတယ်ဆိုတာကိုဥပ္ပိန်ကသံသရာဖြစ်ရေးတယ်လားဒီလိုစဉ်းစားကြည့်သံသရာဖြစ်ရေးတယ်လားရှိတယ်ဆိုတဲ့ဟာမှန်ပါဗျာမကြည့်ရဘူးနော်မှန်ပါဗျာအဲ့လိုမပြည့်ရတာဘာကြောင့်လဲဆိုတော့ကိုယ်စိတ်ကကိုယ်စိတ်ကိုပိတ်တာလောင်းတာသွားပေါက်မရှာတာစိတ်ကိုပွင့်မထားမှန်ပါဗျာ open mind ဆိုတာလည်းเจ้าอย่าตะคูตุ่ยล่ะไอ้ไอ้ปู่มาสงสารนี่แหละสิทธิ์สิล่ะอู้ต้นไส้นี่ก็တော့ပြောလိုက်တဲ့စကားအတိုင်းပေါ့ဗျာမိဘကပြောလိုက်တဲ့စကားအတိုင်းဆရာသမားကပြောလိုက်တဲ့စကားအတိုင်းတကွေးတိမ့်မှတ်ပြောရမျိုးပြန်ပြီးတော့တန်မြတ်ဖြစ်ဖို့ဦးต้นไส้တို့มาဘဝမရေပြည့်ဆိုတော့ဒီတန်ត្រာဆိုတဲ့ဟာတွေနဲ့ပတ်သက်လို့ဦးต้นไส้မစင်းစားရဲ့မတွေးခေါ်ရဲ့တော့เนาะမှန်ပါဗျာအဲ့လိုမစင်းစားမတွေးခေါ်ရဲ့တော့ကိုယ်ဦးနောက်ကိုပိတ်ထားလိုက်ကိုဦးနောက်ကိုတော့ခတ်ထားလိုက်အလုံးမလုံးတော့အလုံးမလုံးတော့ဘာသာရေးအယူဆနဲ့ပတ်သက်ပြီးတော့သူများကိုယ့်အတွက်အားကိုးရပဲလို့ဆိုတော့ဒီလိုဒါသမစေကြာကပြောတယ်အပရပိစီယောနဲ့ဆန့်ကျင်နေတယ်ပြီးပါရဲ့ခင်ဗျာသမစေကြာမှာဥဒုစင်ကရဲရင်ပြတ်သားလာတဲ့လူတရားကပရပိစီယောဒီအပရပိစီယောပြရနော်မှန်ပါဗျာတပားသူရဲ့အထောက်ပံ့တပားသူရဲ့အခုဒီမလို့တော့ဘူးကိုကိုတိုင်းကိုချီတော့ပေါ်ကိုရက်နိုင်တယ်လို့ဆိုတာကိုအောင်အောင်နဲ့ကိုအသိဉာဏ်နဲ့ကိုပြီးသွားပြီအခုဥဒ္ဒေယကတာမရမဖြစ်ရဘူးလက်ပြီး6တက်ရှိတယ်ဆိုတာလည်းတာမရမဖြစ်ဘူးဒီမှာ20ရှိတယ်ဆိုတာလည်းတာမရမဖြစ်ဘူးရည်ကြီးထဲမှာငရဲရှိတယ်ဆိုတာကိုတာမရဖြစ်ရတယ်ဟုတ်ပါဗျာဖြစ်ရဘူးနော်ဘုရားဗုဒ္ဓဘာဖြစ်လို့ခရားလို့ဆိုတဲ့ဘွဲ့မာလူခရားပေါ့ဗျာနော်ဗုဒ္ဓဘွဲ့ကိုဘာဖြစ်လို့ရလဲတန်တရားမဖြစ်ဘဲနဲ့မရဘူးသူတွေနော်မှန်ပါဗျာဖြစ်เสียတန်တရားမပုံမချင်းမရဘူးအဲ့တော့တန်တရားမဖြစ်ဘဲနဲ့လေဗုဒ္ဓအဖြစ်ကိုမရောက်နိုင်ဘူးမှန်ပါဗျာဘာဥဒ္ဓစိန်တို့ကြိုက်နေတဲ့လောကီချမ်းသာသူ့အတွက်ဒါအဆုံးစွန်ချမ်းသာပဲအတူဖြေပြောတဲ့အတိုင်းလိုက်နာကြည့်ပါဘုရားပြန်ပါဘုရားအဲတောင်းတာမင်းကြီးမြင်တာကကြီးစီရင်နန်းစီရင်စေတဝိစီစီဆိုတာဒါပြီးနေပြီကောင်းဆုံးစီစီနေနော်မှန်ပါဗျာဒီလေကောင်းတဲ့စီစီမရှိတော့ဘူးသူကဒီထဲကထွက်ကိုမပြေးစီဘူးသိတတ်တာအဲ့ဒါတန်မြတ်ရှိတယ်မှန်ပါဗျာဒါဘယ်နည်းနဲ့မှအကောင်းဆုံးချမ်းသာမဟုတ်နိုင်ဘူးနော်အဲ့ဒီတန်မြတ်ကတော်တဲ့ကိုတွုံးဘူး
်တွန်းပေါ်ပြီးတော့ဥဒကတို့အာလာရတို့ကြီးရောက်တယ်သူတို့စိတ်သမထအကျင့်ကြီးခြင်းနော်မှန်ပါဗျာဒီအရာတကယ်မှန်တရားပဲလို့သူလက်ခံသွားရင်တန်ဖိုးရမရှိရင်အာလာရကြီးကလည်းထပ်ထွက်ပြေးစရာမလိုဥဒကကြီးကလည်းထွက်ပြေးစရာမလိုနော်မှန်ပါဗျာတန်ဖိုးရရှိလားတန်တရားရှိလာတဲ့အတွက်သူစိတ်ပြီးတော့ထွက်ပြေးအဲ့တော့တခါတည်းဟာတန်တရားဆိုတာမှန်ကိုတွန်းပို့ရတယ်သူတို့သိနော်မှန်ပါဗျာတန်တရားမရှိဘဲနဲ့လည်းသူတို့သိတော့မှန်တရားရောက်ဖို့လိုတယ်ဒီအတိုင်းလေးကသိပြီးတော့လက်ခံထားရတာဟုတ်နော်မှန်ပါဗျာသိပြီးတော့လက်ခံထားရတော့သူတို့စိတ်မှာရှိကပြောတယ်သာနတကဓမ္မအတိုင်းသူကောင်းနေဝင်နေကိုယ်ကောင်းနေဝင်နေတော့ဒီဟာလည်းရက်ပြောလောက်များတာပဲဥပ္ပဒေရဲ့ဒါနသက္ကတသောဘာနာနဲ့နော်မှန်ပါမှန်ပါရာဒါနစီနတ်ကြီးနတ်ရွာအတွက်ကောင်းသောကောင်းလန်းလူကြီးဖြစ်ပါပေ၏ဆိုတာဥပ္ပဒေစိတ်အတွက်ဒါရက်ပြောလောက်ပဲများနေတာပဲနော်မှန်ပါဗျာဘုရားဟောတိတိကျကျရဲ့လို့ဒီမှာလည်းပြောနိုင်တာမဟုတ်ဘူးအဲ့ဒီဒါနာဒါနပါတိယမဟုတ်မှဒါနဥစုပတံဘက်ကစသည်ပေါ့နော်မှန်ပါဗျာဒါနဥစုပတံဘက်ကဆိုတော့သကလုံးလေးကတော့မဆိုးပါဘူးဒါနမောကပရံဝရံဆိုတော့နောက်ပါရနော်မှန်ပါဗျာအဲ့ဒီမှာဥထုံးစိန်ကသံသယမရှိရဲတော့ကိုယ်စိတ်ကိုမသွေးနိုင်နော်မှန်ပါဗျာထက်လာကိုယ်စိတ်ကိုမသွေးနိုင်မသွေးရဲဘူးသူများပြောတာနဲ့ယုံလိုက်အဲ့လိုယုံကြည်ပြီးတော့နေရဥပ္ပဒေတွေတိုးတက်မှုမရှိတော့ဘူးမှန်ပါဗျာတန်ត្រာနဲ့ဥပ္ပဒေတွေပြီးချီနှောင်ပေးလိုက်ချီနှောင်ပေးလိုက်တော့တန်ត្រာလိုချင်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာမပြစ်လာလဲဆိုတော့ဟိုဟိုအနာဂတ်ပေါ့ဗျာဥပ္ပဒေတွေနော်မှန်ပါဗျာအနာဂတ်ဘဝလိုချင်တဲ့စိတ်ရှိတဲ့ပုဂ္ဂိုလ်ဟာပိဿုဗံဘဝမှာဘယ်လိုသဘောထားမှာလူကျင်တဲ့စိတ်အနာဂတ်ကိုလူကျင်နေဆိုတာဟာပိဿုဗံလူကျင်တဲ့စိတ်ကိုမိရမယ်မလားမိရပါရဲ့ခင်ဗျာအနာဂတ်ဘဝကိုဥပါဒံဖြစ်တယ်ဆိုတာပိဿုဗံဥပါဒံမိရလို့ရှိရင်မှန်ပါဗျာဒါတော့ပိဿုဗံမှာလည်းဥပါဒံကြီးလာဘဝတောင်းတလာသံသရာကိုကောင်းကောင်းဘုံဘုံလဲခြင်းတွေလို့တောင်းတလာရင်နော်မှန်ပါဗျာပိဿုဗံမှာလည်းဥပါဒံကြီးလာတယ်ဆိုတော့ဥထုံးစိန်ရဲ့ဥပါဒံဆိုတာကအာသမုဒ္ဒိအားဖြင့်ပြောလိုက်တာဥဒုစိဥပါဒံမှန်ပါဗျာသိရမှာဥဒုစိရဲ့စိတ်အစဉ်မှာဖြစ်လာတဲ့ခြေနေလေးတည်းရဥဒုစိစွဲတတ်တယ်ဆိုတဲ့ဟာလေးဥပါဒါနလို့ခေါ်တာနော်မှန်ပါဗျာဒါပေမဲ့သူတကူတည်းစွဲတတ်သလားလို့ဆိုတော့ဥပါဒါဆိုတာသူတကူတည်းလည်းပဲသူတခြားကဖြစ်လာတာမဟုတ်ဘူးကွာပေါ်ပေါင်းနေတဲ့ပြည့်မှန်ပါဗျာသူဖြစ်လာအောင်အပေါင်းအသင်းတွေကစွဲပြီးမှဘယ်သူတွေကဆွဲပြီးမှလဲ၊ပညာကဆွဲပြီးမှလို့ဆိုရရနော်။မှန်ပါဗျာ။ဝိရဏကဆွဲပြီးမှ။အတန်တခုကိုကြားလို့ကြိုက်တယ်ဆိုတာသူတို့ရဲ့ဒီအတန်ကောင်းတယ်၊ကောင်းခြင်းကပြောပြထားတဲ့သမုတ်ဝေးထားတဲ့သမုဒိသစ္စာနော်။မှန်ပါဗျာ။အဲ့ဒီသမုဒိသစ္စာပေါ်မှာကောင်းတယ်လို့မှတ်သားထားတဲ့သင်္ခေခန္ဓာလေးကပတ်ဖို့ဒီ။အဲ့ဒါလေးကိုခံစားဖို့ကြွားတော့ဒုစရဲ့ဒုက္ခဝေဒနာလေးကလည်းထပ်ပြီးပံ့ပိုးပေးလိုက်နော်မှန်ပါဗျာအဲဒီကနေဆက်ပြီးတော့မှဥပါဒါဆိုတာဖြစ်တာသူကသူတကူတဲ့ဝါကလေးပေါက်လာတဲ့တရားမဟုတ်ဘူးဒိဋ္ဌိအကူကြီးတွေပါတယ်ဥပါဒါဖြစ်လို့ဆိုနော်မှန်ပါဗျာအဲတော့လောကကြီးထဲမှာဒုစရဲ့အတွက်ကြီးလိုက်တဲ့ပစ္စည်းတွေကဘယ်လိုနာမည်ရရကုန်လဲလို့ဆိုတော့ဥပါဒါနိယကနာမည်ရဥဒ္ဒစိစိတ်အစဉ်ထဲမှာကဥပါဒါနနော်မှန်ပါဗျာကဲ့၍ယူရတော်တရားပါဝဉ္ဇဉ်အားလုံးကဥဒ္ဒစိမှာဥပါဒံဖြစ်တဲ့အတွက်ပါဝဉ္ဇဉ်တရားအားလုံးကဥပါဒါနိယတရားဖြစ်သွားမှန်ပါဗျာကဲ့၍ယူအပ်တော်တရားပေါ်ပြုနေအတန်ဆိုရင်လည်းဥဒ္ဒစိတွေကြိုက်စရာရုပ်ဆိုရင်လည်းကြိုက်စရာအစဉ်ဆိုရင်လည်းကြိုက်စရာအနှံ့ဆိုရင်လည်းကြိုက်စရာရတာဆိုရင်ကြိုက်စရာစသည်ဖြင့်အားလုံးအကြိုက်တွေဝင်းပုံဝင်းပေါ်မှာလေအဲ့ဒီအကြိုက်တွေနဲ့ဥဒုစိဘလုံးမတွေးဖြစ်ပြီးဒါနဲ့မကြည်နဲ့တော့အနာကကြိုက်ဆရာလိုက်ဆရာနော်ဥဒုစိဥပါဒါကနာဂတိလိုက်ပြီးကြိုက်ဆရာကြီးရှာမှန်ပါဗျာဆိုတော့ဖွင့်လဲပေးထားတယ်မလားလို့တစ်ခါက
နတ်ဒီရှိသေးတယ်ဓမ္မဒီရှိသေးတယ်ကိုဖွင့်ပေးတာလူတို့တွေသွားကြတယ်ကနားနေမှန်ပါဗျာနတ်ဒီမှာကျတော့ဒီတဲ့ဒီပိုးပြီးတော့ချမ်းလာတယ်ဒီတဲ့ဒီပိုးပြီးတော့ကောင်းတယ်ခံစားစရာလေးတွေနဲ့ခံစားရတယ်ကွာဒီလိုလာတာမှန်ပါဗျာဒီမှာနတ်ဒီမှာနန်းလုံးအပြည့်နေပါရင်လည်းရှိတယ်အဲ့တော့ရေးသားထားတဲ့စာရီနဲ့ဆိုတော့ဒီလိုဆိုရင်လည်းသွားတဲ့နေရာပြည့်တယ်။မှန်ပါဗျာ။တကယ်ရှိရင်တော့သွားတဲ့နေရာကိစ္စမျိုးရှိမရှိဘူးဒီလိုဆိုရင်တာမရမရှိဘူး။ဘာဖြစ်လို့လဲဆိုဥပါဒဏ်ကပိတ်တာ။ဟမ်မှန်ပါဗျာ။အဲ့ဥပါဒဏ်ပိတ်ပြီးအောင်ဥပါဒဏ်ကအားပေးနေတယ်နောက်မသိမှုလည်းရှိ။အသိလွဲမှားမှုလည်းနော်။မှန်ပါဗျာ။ဆိုတော့ဘုရားကတော့ဒါတွေရှိတယ်မရှိတယ်ဒီပြဿနာတွေမကင်ပါဘူးလို့ဆိုတော့ခင်ဗျားဥဒ္ဓစိတ်လို့ ਨੇ ဘုရားပြဿနာဒီပြဿနာမျိုးမကင်ဘူးဆိုတာ ਨੇ မဖြစ်ပြန်တော့ဘူးနော်မှန်ပါဗျာဘာလို့လဲဆိုတော့ဘုရားရဲ့တတ္တဝါနဲ့ပတ်သက်ပြီးတော့မေးတဲ့ပြဿနာတွေပေါ့သူခေတ်ကဒီမှာပညာရှင်တွေပဲဘုရားကိုမေးကြတာတွေ့နေရမှန်ပါဗျာအတွေ့အကြုံပညာရှင်တွေကမေးကြတာအဲ့လိုပြဿနာတွေနဲ့ပတ်သက်နေရမှာတိုင်းနောက်ပြီးတော့ဥဒ္ဓစိန်မှာကကုသိုလ်အကုသိုလ်ဆိုတဲ့ပြဿနာလည်းရှိတယ်နော်ရှိပါရဲ့ဗျာငါကုသိုလ်လုပ်ပြီးဒီဘဝနဲ့ပြီးသွားရင်မရှိဘူးလားဟောဒီပြဿနာလည်းဝင်လာတယ်နော်မှန်ပါဗျာအကုသိုလ်လုပ်တဲ့လူကလည်းဒီဘဝနဲ့ပြီးသွားရင်သူကတော့အမျက်ထွက်မသွားဘူးလားဟုတ်လားမှန်ပါဗျာကုသိုလ်အကုသိုလ်ကိုနောက်ဘဝရှိတာနဲ့ပတ်သက်ပြီးတော့အရှုံးမြတ်တွေ့ဘုရားအဲ့လိုမတွေ့စီခြင်းဘူးသူတွေမှန်ပါဗျာအဲ့ဒါပိဿုပံအခြေအနေနဲ့တွေ့စီခြင်းဟမ်ပိဿုပံအခြေအနေနဲ့တွေ့စီခြင်းလေဆိုတာကအဲသူစိန်တို့နန္ဒကြီးပိဿမုတ်ကြီးတို့နောက်ပိုင်းမှာအတ္တတရား၄ပါးဆိုတာသူစိန်တို့လည်းခဏခဏကြားဘူးမှာပါနော်မှန်ပါဗျာဘာလို့လဲဆိုတော့လူတွေကကုသိုလ်ပြုရင်နာကဘဝကောင်းအောင်ဒါလူတွေရဲ့ကုသိုလ်ပြုခြင်းအကျင့်ဟိုတည်းမဲ့အရင်းနာအကြောင်းပဲနော်မှန်ပါဗျာကုသိုလ်ကိုဘာကြောင့်ပြုကြလဲနာကဘဝကောင်းစားရေးအတွက်အကုသိုလ်ကိုဘာကြောင့်ပြုကြလဲနာကဘဝမစင်ရေးအတွက်ဒါမျိုးဒုက္ခကလည်းပဲအယူဆရှိတယ်တရားလည်းတယ်နော်မှန်ပါဗျာအဲ့လိုမျိုးတွေရှိတဲ့အတွက်ဘုရားအတ္တတရား၄ပါးသူတို့ကတက်တဲ့ဒါသာလေးနေရအောင်လို့စဉ်းကျင်သုံးတတ်ဖို့ပြေးခဲ့မှန်ပါဗျာအဲ့ဒီတရားလေးပါကအကယ်၍ကုသိုလ်ပြုတော်လဲပြုပြီးမမြင်အံ့မှန်ပါဗျာသိနေရနော်ကုသိုလ်ပြုတော်လဲပြုပြီးမမြင်အံ့ဆိုတာကုသိုလ်ပြုတော်လဲအကယ်၍နောက်ဘဝဆိုတာမရှိတဲ့အတွက်ပြီးပြီးအဲ့ဒီကုသိုလ်တွေထမ်းပြီးမသွားခဲ့ရဘူးသူအံ့မှန်ပါဗျာမသွားရဘူးသူနော်ရှုံးသလားမိခေါင်းကမှန်ပါဗျာ gain ကုသိုလ်တွေပြုပါဘူးကုသိုလ်ပြုပြီးတော့ကုသိုလ်ပြုသည်မြင်အကုသိုလ်တွေထမ်းပြီးတော့အဲဒီနောက်ဘဝသွားရအောင်မယ်ဆိုရင်တော့ရှုံးသလားနော်မှန်ပါဗျာမိခေါင်းကအကုသိုလ်ပြုတဲ့ပုဂ္ဂိုလ်ကလည်းပဲအကုသိုလ်ပြုပြီးအကယ်၍အကုသိုလ်ပြုမှုအတွက်ဒီလိုမရှိဘူးဆိုရင်နောက်ဘဝနောက်ဘဝနော်မှန်ပါဗျာနောက်ဘဝအတွက်ဆိုးကျိုးမတက်ရောက်ဘူးဆိုရင်သူရှုံးသလားလေးကုန်လေးဘူးနော်မှန်ပါဗျာအကုသိုလ်ကိုပြုပြီးပြုသည်မြင်အဘွာအဲ့ဒီအကုသိုလ်ပြုပြီးနောက်ဘဝမှာဆင်းရဲဒုက္ခခံစားရမယ်ဆိုရင်သူဘဝရှုံးသလားဆိုတော့မေးခွန်းလေးနော်မှန်ပါဗျာတကယ်ရှိရင်ရှုံးတယ်လို့ကရှုံးမယ်မြတ်တယ်လို့ကမြတ်မယ်မြတ်လို့ပါဗျာရှုံးလို့ပါဗျာဘုရားအဲ့ဒီတိုင်းပြောနေနော်ပါလဲဆိုတော့ဒီဣဇေဝကိစ္စမာပြပံကောဇင်ညာမရဏတိပြီဆိုတာမျိုးလိုတယ်နော်မှန်ပါဗျာသံဃာမှာလဲဣတုစဉ်ဘုရားတိုင်တာကဣတုစဉ်ရဲ့ခြေောက်နဲ့ကောင်းအဆုံးမျိုးကိုခြိုက်ဘုရားမှန်ပါဗျာဘုရားခြိုက်တဲ့သံဃာကောင်းတဲ့မှာလည်းမရှိခြေောက်အောက်မှာလည်းမရှိရှိရဦးဗျာသံဃာဆိုတာနဲ့ပတ်သက်လို့ဣတုစဉ်ရဲ့ခြေဘွားကြီးကောင်းဒီအတွင်းသူဣတုစဉ်သံဃာဘုရားကြိုင်လိုက်တော့ဥဒ္ဓစိန်ကခေါင်းထက်လက်ကျော်ပြီးတော့ညင်တယ်ခြေောက်အောက်လည်းပဲဒီလိုကျွန်းပြီးတော့တွေးထားမှန်ပါဗျာသံဃာ
အဲ့လိုတွေးထားတော့ပြဿနာရှိဘူးဘုရားကဒီအတော်ပါရတလားဥက္ကံသီတမတ္တကနော်မှန်ပါဗျာအဲ့လိုကလေးတွေဥဒုစိန်ရဲ့တလားမြလောက်ရှိတော့ခန္ဓာလေးအတွင်းလေးကိုတွေးထားရယ်ဥဒုစိန်မှာပထမခင်းခဲ့တယ်ကာဏကာမဒုက္ခကာမနော်မှန်ပါဗျာရှိတယ်ဥဒုစိန်ကာဏကာမဒုက္ခကာမကံမဲကံဝစီကံအားဖြင့်လည်းပဲဥဒုစိန်စကပြူစကမဲပေါ့နော်မှန်ပါဗျာကိုယ်ကဖြူတဲ့စကားတွေကြီးပြောနေတယ်ကောင်းတဲ့စကားတွေကြီးပြောနေတယ်ပြောနေတဲ့အတွက်ဒီလူမှာပိဿုပန်ဒီတာဏံလေးမှာစကားကောင်းကြီးပြောနေတယ်ဘာရှုံးနေရရှိလဲရှိပါဦးခင်ဗျာဝစီသူစရိုက်ဖြစ်နေတယ်ရှိပါရဲ့ခင်ဗျာဝစီသူစရိုက်ဖြစ်နေတဲ့ပုံပုံတရားအတွက်သူစင်တဲ့စိတ်တဏ္ဍာန်ကြီးဖြစ်နေတာပဲဟုတ်တယ်နော်မှန်ပါခင်ဗျာဝစီသူစရိုက်ကိုဒီဝိတ္တဝိစာရကအကျိုးကျေးဇူးပြုလိုက်တာနော်မှန်ပါခင်ဗျာဝစီသင်္ခါရကြည့်တော့အတွေးပေါ်စိတ်ကြီးတဲ့နေကျေးဇူးပြုလိုက်ဒီစင်ကြဲတဲ့စိတ်ကလေးမြင်ပြီးတော့စင်ကြဲတဲ့ဝစီကံလေးကိုဖြစ်တယ်။ဒီလိုစေဝစီကံလေးစင်ကြဲသွားတယ်။မနောကံလေးစင်ကြဲသွားတယ်နော်။မှန်ပါဗျာ။ဆိုတော့အဲ့ဒီဝစီကံနဲ့မစောမနောကံကိုလိုက်ပြီးတော့ဒီလိုစေကာယကံစင်ကြဲဖို့ပဲများတာပဲနော်။ကာယကံလည်းဖြူဖို့ပဲများတာလဲဖို့လဲသွားမယ်ဆိုတာတော့မှန်ပါဗျာ။ပိစ္ဆပါအဲ့လိုခန္ဓာကိုယ်တဲ့တဲ့လေးမှာစင်ကြဲတဲ့စိတ်အစဉ်ရုပ်အစဉ်ကလေးနဲ့နေရတာကိုရှုံးတယ်လို့ပြောမှာမပြောပါဘူးခင်ဗျာအကျိုးကအကျိုးကအကြောင်းနဲ့တခြားသေးတယ်လို့ဆိုစေမှန်ပါခင်ဗျာကောင်းတဲ့စကားလေးပြောလိုက်တဲ့တပြိုင်နက်ကောင်းတဲ့အကြံလေးကြံလိုက်တဲ့တပြိုင်နက်ကောင်းတဲ့စကားကောင်းတဲ့အကြံကိုဖြစ်လာမှန်ပါခင်ဗျာဒီအကြောင်းကောင်းတာပြောခြင်းအကြောင်းကြောင့်ကောင်းတဲ့စကားလေးဖြစ်လာနော်မှန်ပါဗျာကောင်းတာတွေးတဲ့အတွက်ကောင်းတဲ့စိတ်အစဉ်လေးဖြစ်လာဒါအကြောင်းအကျိုးတစ်သက်သေးလေးကြမှန်ပါဗျာဘာမှအနာကသွားပြီးတော့ဟိုနောက်ဘဝပြောနေကြရမလို့ကောင်းဘဝကြော်တွေးနေကြရမလို့တွေးတယ်နော်မှန်ပါဗျာချီရောက်တဲ့ကောင်းကြားလေးတွေဒါကြောင့်ရှင်းလူတွေတချို့ယူဆခဲ့တယ်ဒီဘဝလုတ်တယ်ကောင်းဘဝနောက်ဘဝမရှိဘူးဆိုရင်ရှုံးရောပါဆိုရင်အမျိုးမျိုးမဖြစ်เสียရဘူးခင်ဗျာဟမ်မှန်ပါဗျာဒီဘုရားလုပ်တဲ့ကောင်းမှုကဒီဘုရားကောင်းကျိုးဟာတန်းပြအဲ့ဒီတိုင်းမြင်တိုင်းရှုံးရှုံးမှန်ပါဗျာဟမ်မရှုံးဆိုတော့ဘုရားကဥပ္ပဘောဝဆိုတာကိုသူတိကျမပြောခဲ့ဘူးဟမ်မှန်ပါဗျာဥပ္ပဘောဝရှိတယ်လို့တိကျမပြောခဲ့ဘူးမတိုင်ခင်ဘုရားတိုင်နေတာဘုရားပြောနေတာပါလေဥဒ္ဒဆိုင်ရဲ့ပိဿုပန်ဒီခန္ဓာကိုယ်လေးမှန်ပါဗျာမဖြစ်နေတဲ့စိတ်အစဉ်ရုပ်အစဉ်အတွေးအခေါ်လေးပေါ့နော်မှန်ပါအဲ့ဒီတရားလေးတွေမှန်ကန်းလာဘူးဆိုတော့ကိုယ်အတွေးအခေါ်လေးတွေမှန်ကန်းလာတယ်ကိုယ်ပြောဆိုလေးတွေမှန်ကန်းလာတယ်ကိုယ်အလုပ်တိုင်းလေးတွေမှန်ကန်းလာတယ်ဆိုရင်ဥဒ္ဒဆိုင်ကဒီဒုက္ခကံမဖြစ်တဲ့ကာယကံဝစီကံမနောကံသုံးပါးနဲ့ပေါင်းဝင်တဲ့ဆက်ဆံတာဥဒ္ဒေဆေရကောင်းမြတ်တဲ့ဒီနာမဝါစာလေးကြားရင်တစ်ဖက်သားလူစိတ်မချမ်းသာဘူး။ချမ်းသာပါလေဗျာ။ဟမ်။တစ်ဖက်ချမ်းတစ်ဖက်သားစိတ်ချမ်းသာတယ်ဆိုတော့ဥဒ္ဒေဆေရဝစီကံကြောင့်တစ်ဖက်သားစိတ်ချမ်းသာသွားတယ်။တစ်ဖက်သားစိတ်ချမ်းသာမှုကခုပြန်မဘူးလား။ဘူးပါရဲ့ဗျာ။ဒီလောကလုံးချမ်းသာအောင်ဒီဝစီကံလေးကကြီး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 လား။နော်။မှန်ပါဗျာ။ဘူးရဝစီကံလေးက။အဲ့ဒီဝစီကံလေးပြီးတော့ဖြစ်တော့စိတ်ချမ်းသာမှုလေ။မနောကံလေးဆိုတော့မှန်ပါဗျာစိတ်အားဖြင့်ဖွဲလိုက်တော့ဝိတ္တဝိစာရကိုကဖွဲထားတယ်နော်ဝစီကံလေးရဲ့အကြောင်းဝစီသင်္ခါရတရားဥဒ္ဒဆေရဲ့အပြုမူဥဒ္ဒဆေရဲ့ဆက်ဆံမှုခန္ဓာကိုယ်ပိုင်းဆိုင်ရာနော်မှန်ပါဗျာကာယကံပိုင်းဆိုင်ရာကောင်းမြတ်တဲ့အပြုမူတွေကပေါင်းဝင်ကျင်ကုန်အဲ့ဒီအကျိုးတရားမခံရဘူးလားခံရတော့ဟာလေဥဒ္ဒဆေနော်မှန်ပါဗျာအဲ့လိုခံရတာပေါင်းဝင်ကျင်လေးပဲကောင်းကျိုးခံစားရတယ်။တော့ဘာလဲကောင်းကျိုးကြံရည်။အဲ့တော့ပိဿုပန်နဲ့ဒီကုသိုလ်ရဲ့ကောင်းကျိုးရနေတာ။ရနေပါလေခင်ဗျာ။ရဦးဥပါဒဏ်နဲ့လှုပ်လို့ဘာနဲ့လှုပ်လို့ဟုတ်လား။မှန်ပါဗျာ။ဟုတ်စေ။ပိဿုပန်မှာနော်။ကိုကတစ်ဖက်သားနားထောင်ကြည့်နေတယ်ဆိုတဲ့စေတနာလေးနဲ့ပေါ့လေ။ဟမ်။မှန်ပါဗျာ။တစ်ဖက်သားချမ်းသာစေခြင်းတယ်ဆိုတဲ့စေတနာလေးနဲ့။ကုသိုလ်ဆိုတာ
ဒီပုံညာပြီးသင်္ခါရနေတဲ့ကရှိရှင်ရှိဖို့ဘူးစေ။မှန်ပါဗျာ။ဘာဝင်တော့ချမ်းသာလား။ဒီရည်ဒီတဆင်းတက်ချင်တယ်ဆိုတော့တို့စိတ်တစ်မျိုးစဉ်းစားရတာပေါ့နော်။မှန်ပါဗျာ။တစ်မျိုးစဉ်းစားရတာပေါ့ဆိုတာကလောကမှာကိုမြင်သမျှအရာဝတ္ထုအလုံးဟာကိုယ့်အတွက်ဥပါဒာကြီးရအယုံကြီးပဲဖြစ်နေတယ်။အဲဒါမျိုးစိတ်မှာဥပါဒာရှိတယ်။မှန်ပါဗျာ။အနာကမှလည်းမဟုတ်ပြစ္ဆုတ်ပါလေဥဒ္ဓိုလ်စီဥပါဒပြည့်စုံပြည့်တာနော်နောက်ပြီးတော့ကြားရမြအတန်အားလုံးကလည်းဥဒ္ဓိုလ်စီတော့ဥပါဒာနည်းကအာယုံကြီးပဲဆိုတော့ဘာနဲ့ဥပါဒံဖြစ်တယ်လို့ဆိုတော့တန်ရောစဉ်၁၀ပါးနဲ့ရှင်ပြီးဥပါဒံပြည့်တယ်မှန်ပါဗျာနော်မိုးရင်လည်းမိုးတယ်လို့ချစ်ရင်လည်းချစ်တယ်လို့မာနထားမှာဆိုရင်မာနထားမယ်ဣဒ္ဓါဆိုရင်လည်းဣဒ္ဓါထားလိုက်မယ်ပေါ့နော်မှန်ပါဗျာဝိသရိယဆိုရင်ဝိသရိယသတိဖြင့်အဲတော့တန်ဟောစဉ်တရား၁၀ပါးနဲ့ရှင်းပြီးတော့ဖြစ်လာတဲ့ဥပါဒနာဥဒ္ဓစိတ်တဏ္ဍာမှာမပြတ်တော့မာနနဲ့ရှင်းဖြစ်လိုက်အိဒါနဲ့ရှင်းဖြစ်လိုက်မြတ်တရားနဲ့ရှင်းဖြစ်လိုက်လောဘနဲ့ရှင်းဖြစ်လိုက်ဒေါသနဲ့ရှင်းဖြစ်လိုက်နော်မှန်ပါဗျာအများရန်ဖြစ်နေတော့ကဒီဥပါဒအားလျော်ဆိုတာမြင်သမျှအာယုန်ကြီးအောင်ဥပါဒာနိယာကြီးပဲဖြစ်တယ်နော်မှန်ပါဗျာတခုမြင်လိုက်တော့မာနဖြစ်လိုက်ဟိုဟာမြင်လိုက်တော့အိဒါဖြစ်လိုက်ဟိုဟာမြင်လိုက်တော့ပိစိယဖြစ်လိုက်မြင်သမျှအာယုန်ကြီးဟာဥပါဒံနေတဲ့ကကိုမလို့တော့ဆိုတော့သောတော်ကပြောတယ်ဒါလည်းပဲဥဒ္ဓစိတ်ခန္ဓာကိုယ်မှာပြန်စင်းစားเนาะမှန်ပါဗျာဥဒ္ဓစိတ်ရဲ့ဦးဇင်းတို့အလွယ်တကူအများပြောပြောရင်စိတ်ဆိုတဲ့တရားလေးကလိုက်ဆွဲနေတယ်ဆိုတာเนาะမှန်ပါဗျာစိတ်တန်စိတ်လို့ပြောကြတာကိုဟုတ်လားဥပါဒံဆိုတာကတော့သူ့လက္ခဏာလေးကတစ်မျိုးပါပဲဥဒ္ဓစိတ်ဟာမှန်ပါဗျာဥပါဒံဆိုပိဿသမုပ္ပါဒ်ညီအားဖြင့်ကြည့်လိုက်ရင်စိတ်ဓာတ်ဝိညာဉ်နဲ့ခန္ဓာလို့ဆိုရမှာလားလို့မှန်ပါဗျာစိတ်ကိုဝိညာဉ်နဲ့ခန္ဓာလို့ခေါ်တယ်ဥပါဒဏ်ကဘယ်ခန္ဓာလဲပါမလို့ဘုရားရဲ့ဥပါဒဏ်ကိုခန္ဓာမခွဲတာဘူးတယ်နော်မှန်ပါဗျာဥပါဒဏ်ဟာတဏှာအရင်စားပဲမှန်ပါဗျာဥပါဒဏ်ဟာတဏှာအရင်စားဆိုတော့ဘယ်လိုသူ့ကိုတရားကိုပေါက်လိုက်ရင်လောဘပဲရတယ်နော်မှန်ပါဗျာလောဘပဲရတဲ့အတွက်ဥပါဒံကိုတည်ကိုကောက်လို့လောဘပဲရတယ်ဆိုတော့လောဘဝိရဏလည်းမဟုတ်ဘူးပညာလည်းမဟုတ်ဘူးနော်မှန်ပါဗျာသင်္ခါရခန္ဓာလည်းပါသွားတယ်အဲ့တော့အရပြောရတော့ငါစိတ်ကစွဲတယ်လို့မပြောဘူးလားပြောရပါဘူးပြောတယ်စိတ်ဆိုတာဘာလဲစိတ်ဆိုတာဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဆိုစိတ်ကဝိညာဉ်သောတာဝိညာဏ်ဒါနာဝိညာဉ်ဇိမ်ဝဝိညာဉ်ငါးဝိညာဉ်မျိုးဝိညာဉ်ဒီ၆လုံးပဲမှန်ပါဗျာစိတ်ကဝိညာဉ်နဲ့ခန္ဓာအဲ့တော့စိတ်ကစွဲတယ်ဆိုတာကအရင်ကမှားတော့စွဲတာဥပါဒံသင်္ခါရခန္ဓာထဲမှာပါတယ်ဥပါဒံတရားလေးကစွဲတယ်မှန်ပါဗျာအဲ့ဒီဥပါဒံတရားလေးကပဋိစ္စသမုပ္ပါဒ်ဝင်စက်တည်းတနည်းအားမှာလားဖြစ်တာနော်မှန်ပါဗျာလားဖြစ်အောင်ကသူ့ကိုအရင်တည်ပေးလိုက်တာသူ့နှာအနည်းဆုံးအကြောင်းကတဏှာလေဟုတ်လားမှန်ပါဗျာအရင်ကြဆုံးအကြောင်းကဝိညာဉ်တဏှာပစ္စယဥပါဒနာမို့လားသိပါရဲ့ဗျာအဲ့ဒီတဏှာပစ္စယဥပါဒနာဆိုတဲ့ဥဒ္ဒေရဲ့ဒီခန္ဓာကိုယ်တန်ត្រာလဲနိုင်အောင်ဘယ်သူအခြေတည်ပေးတယ်အဝိဇ္ဇာဝိဇ္ဇာပါဗျာနော်အဝိဇ္ဇာကိုဘယ်သူအခြေတည်ပေးတယ်ဥဒ္ဒေပြကြတော့ဒီစကလုံးလေးတော့ရှိတယ်ဆိုရိုးလေးအာတဝနာသမုပ္ပါဒအဝိဇ္ဇာဆိုတာဘုရားတည်းဟမ်မှန်ပါဗျာကာမတဝဘဝတဝဒိဋ္ဌာတဝဘုရားနော်မှန်ပါဗျာဟိုပါဠိတော်မှာအာတဝ3ပါးနိညုံမှာအာတဝ4ပါးဝိဇ္ဇာတဝ7မှန်ပါဗျာတိတ်တော့အာတဝပါဠိတော်များမှာလားနိညုံမှာကျတော့အာတဝ4ပါးတယ်အဲ့တော့အာတဝနာသမုပ္ပါဒဝိဇ္ဇာဆိုဘုကာမတဝအာတဝဆိုတာယူစည်းတယ်တိတ်ဗျာနော်မှန်ပါဗျာကာမတဝအစင်းကိုမြင်ရလဲပဲခုမှယူစည်းတယ်ဆိုတော့တရားဖြစ်တာဟုတ်နေဟုတ်လားအတန်ကြားလေယူစည်းတယ်ဆိုတော့အစင်းသာအနအရသာဆိုတော့အာယုန်နေနဲ့ကြည့်ပြီးတော့ခုဒီကနေယူစည်းနေတတ်တဲ့တရားမျိုးနော်ခုတိုင်းကြည့်ရင်ယူစည်းနေတတ်တဲ့တရားမျိုးအဲ့ဒီတရားတွေကြောင့်ဝိဇ္ဇာလည်းဖြစ်လာအာတဝါများလာရင်အဝိဇ္ဇာကြီးလာနော်အဲ့တော့ပ
ပဋိစ္စသမုပ္ပါဒ်မှာကျတော့ဝိဇ္ဇာကအရင်ဆုံးအကြောင်းပဲ။မှန်ပါဗျာ။အဝိဇ္ဇာအရင်ဆုံးအကြောင်းကဥပါဒါဆိုတာကသူနာအနည်းဆုံးအကြောင်းတဏ္ဏ။နော်။သူတို့ဘယ်မှာအခြေခံဖြစ်လာတယ်လဲဆိုတော့ကုသိုလ်စဉ်ရဲ့မျက်စိ။နော်။မှန်ပါဗျာ။အယုတ်ပဲမို့လားလို့ယုတ်ပါဗျာအဲ့ဒီမျက်စိနဲ့အပြင်ပိဋ္ဌရူပယရဏဖြစ်တယ်အပြင်ကအာရဏအစင်းနော်ဟုတ်ပါဗျာအဲ့ဒီအစင်းနဲ့ဥဒ္ဓဇေရဲ့မျက်စိဒီဥဒ္ဓဆက်ကုပ္ပတာရဒီနှစ်ခုတိုက်ဆိုင်တဲ့အခါဥဒ္ဓဇေပြင်းညိုနိယဆိုရင်တော့ဘဝင်္ဂဆလနာဘုံဥပ္ပစီရနဲ့ဝိတိချရတော့ပါနော်ဟုတ်ပါဗျာဒီနေရာမှာကျတော့တိဏ္ဍသင်္ကတိဖတ်တော်ဆိုသွားတာပဲဟုတ်လားစက်ကုဝိညာဉ်ဖြစ်နှစ်ခုတိုက်စက်ကုဝိညာဉ်ဖြစ်ဒီနေရာမှာစိတ်ဖြစ်တာစိတ်တံဝိညာဉ်နဲ့ခန္ဓာဝိညာဉ်နဲ့ခန္ဓာဖြစ်တာနော်မှန်ပါဗျာအဲ့ဒီပြီးတော့တိဏ္ဍသင်္ကတိဖတ်တော်သင်္ခါရခန္ဓာပဲရောက်သွားဖတ်တာပစ္စယဝေဒနာဝေဒနာခန္ဓာပညာပါမလားဘူးနော်မှန်ပါဗျာဒိဋ္ဌိကသမုပ္ပါဒ်တယ်ခန္ဓာ၅ပါးကပွဲတာပညာပိဋ္ဌိကသမုပ္ပါဒ်တယ်မှာနာမည်ပြီးတာပါမလားဝိရဏပစ္စယတဏ္ဏဟောသင်္ခါရခန္ဓာတဏ္ဏပစ္စယဥပါဒဏ်ဆိုတော့ဥဒ္ဓဇေရဲ့အဓိကအားဖြင့်တော့နေတတ်တဲ့မျက်စိပြီးပြီးတော့ဖြစ်လာတဲ့ပဋိစ္စသမုပ္ပါဒ်နော်မှန်ပါဗျာနေတတ်တဲ့မျက်စိပြီးပြီးဖြစ်လာတယ်ဆိုတော့နေတတ်တဲ့မျက်စိကိုပြီးပြီးတော့ဥဒ္ဓဇေမှာအာတဝကြောင့်ဖြစ်တဲ့အဝိဇ္ဇာရှိခဲ့ပြီနော်မှန်ပါဗျာအဲ့ဒီအဝိဇ္ဇာပြီးပြီးတော့မြင်မှုတရားဖြစ်မြင်သိစိတ်ဖြစ်တယ်နော်အဲဒီမြင်သိစိတ်ကလေးကရှင်းအောင်မြင်ပြီးသားတရားတွေပြန်ဆက်ပြီးကြွားကြည့်ဖို့ခဲ့ဖတ်ပါလားမှန်ပါဗျာတိပေးလိုက်အဲဒီတရားလေးနားဖြင့်ဒီနောက်မှာဆက်ပြီးတော့အကျိုးဆက်တရားလေးနားဖြင့်ဟောဥဒ္ဓဇေရဲ့ဥပါဒာမိယာစကုပ္ပဒါရာနော်မှန်ပါဗျာအဲဒီစကုပ္ပဒါရာလေးကဘာဖြစ်လာလဲဆိုတော့ဥပါဒံရဲ့မြေဆက်ကုပ္ပဒါရဥပါဒံရဲ့အာယုံကိုယူပေးရဆက်ကုပ္ပဒါရဖြစ်တယ်ဆိုအဲဒီဆက်ကုပ္ပဒါရကရုပ်အားဖြင့်ဥပါဒံမတင်းတဲ့ရုပ်ဖြစ်ဥပါဒံရဲ့အာယုံရုပ်ဖြစ်လားနော်မှန်ပါဗျာအဲဒီဥပါဒံရဲ့မတင်းရရုပ်ဖြစ်တယ်ဆိုဥနေဆက်ကုပ္ပဒါရဒီပင်ရင်ရူပဥပါဒံနဲ့ခန္ဓာခန္ဓာဖွဲ့တော့ဥပါဒံဆိုတဲ့ကလုံးတက်ဖွဲ့မှန်ပါဗျာဝေဒနာလည်းဝေဒနုပါဒံနဲ့ခန္ဓာတင်ညာဆိုရင်လည်းတင်ညုပါဒံနဲ့ခန္ဓာပေါ့နော်မှန်ပါဗျာဖြစ်လာသည်တင်္ခါရတွေအကုန်လုံးတင်္ခါရုပါရနဲ့ခန္ဓာဆိုတော့ဥဒ္ဓဇေရဲ့သံတရာဟာဥပါရအယလဲနေတယ်လို့ပြောတာနော်မှန်ပါဗျာလဲနေတယ်လို့ပြောတော့တစ်ခုပြီးတစ်ခုလဲနေတယ်ဆိုတော့ဥဒ္ဓဇေဆက်ကိုလှည့်နေတာဘာလို့လဲနှစ်ယောက်ရှိတယ်ဂိုင်းလှည့်နော်မှန်ပါဗျာဂိုင်းလှည့်နေတာနှစ်ယောက်ရှိတယ်အဝိဇ္ဇာနဲ့ကနားမှန်ပါဗျာဒီနှစ်ခုပဲ gain ခဲ့လိုချင်မှုရောက်ပြင်းစွာလိုချင်မှုဥပါဒံဖြစ်တယ်ပုံနည်းနော်မှန်ပါဗျာတဏှာကိုအခြေခံပြီးတော့စားမှုစားမှုအဲ့ဒါကသူကအစင်းအနာအနာရတာအတွေ့အထိအားလုံးကိုသူကလိုက်ပြီးတော့စားနေစားနေတော့အဲ့ဒီစားလောင်မှုပြင်းလာတဲ့အခါပြင်းစွာဆွဲလာမှုပြင်းစွာလိုချင်တောက်တာမှုနော်ဟုတ်ပါဗျာအစာတန်းလာဥပါဒံခေါ်ကြအဲ့ဒီဥပါဒံကနေဒီကဘဝပေါ့သူနေနော်ဟုတ်ပါဗျာဟာဒါရေတွဲစုတယ်လို့ခေါ်တာပဲဟုတ်လားအဲ့ဒီဘဝကနေဇာတိရေချင်းတရပေါ်ပေါက်လာဆိုတော့သူ့အတွက်ပေါ်လာတဲ့တရားလေးတွေဟာဥပါဒံအာယုံထဲမှာရောက်လာတဲ့တရားလေးတွေဟာဘဝတရားလေးတွေဇာတိတရားလေးတွေစရာဗျာတိမရဏနဲ့လည်းလာပြီးတိုးတာပဲထိတ်တိုင်းနော်မှန်ပါဗျာအသေးကြီးသေးတာအနာကြီးနာတာတွေကိုမစိုးလို့ဘူးနော်မှန်ပါဗျာအာယုံလေးတွေကိုယ့်အတွက်မကျေနပ်စရာလေးတွေဖြစ်မကျေနပ်စရာလေးတွေဖြစ်တော့ဘယ်ရောက်ပုံများလဲဆိုတော့အဲ့ဒီအာယုံကဒေါမနတအတွက်အာယုံတွေဖြစ်ကုန်နော်မှန်ပါဗျာဒီအာယုံတွေပေါ်ကမကျေနပ်တဲ့စိတ်တွေပြန်ဖြစ်ဟုတ်ဒီမှာခင်ဗျားတို့ကျုပ်တို့တန်ត្រာဘယ်သူနဲ့ရှင်းလဲရမယ်ပဋိကမာယောစင်နဲ့ရှင်းပြီးတော့လဲပြန်ရောနော်မှန်ပါဗျာအဲ့လိုအဆက်ဆက်သံတရာလဲနေတာဟုတ်လားတို့တွေဒါကိုပဲသံတရာလဲတယ်ဆိုတော့ခန္ဓာပြင်မဲ့မထွက်နိုင်ဘူးမှန်ပါဗျာနော်သံတရာဟာဒီမှာပဲမှန်ပါဗျာအကယ်၍နတ်ပြည်6ထပ်မှာယရနာရွှေငွေတွေနဲ့စီးစိမ်တွေနဲ့နေရတယ်ဆိုရင်
တကယ်ရှိတယ်ဆိုရင်ပေါ့လေနော်မှန်ပါဗျာတကယ်ရှိလို့ဒီမှာလည်းတကယ်သင်္ကန်းလူကိုသွားရမယ်ဆိုရင်ဘာအရှုံးလဲဦးဇနီးကအရှုံးပါဘူးဗျာဟုတ်မှာတကယ်ရှိမရှိဆိုတာလေးကိုခင်ဗျာတာမရမဖြစ်ရဲလို့ဟဲ့လားမှန်ပါဗျာအဲ့တော့တန်တရားမဖြစ်ရဲလို့ဒီကတန်တရားလေးကိုဥပဒေမဖြတ်နိုင်ဘူး။ဘွာရီတန်တရားဖြစ်လိုက်တန်တရားဆိုတာဒီမှာပါပဲလားဆိုရင်ဥပဒေနော်မှန်ပါဗျာဥပဒေရဲ့ဥပဒနာဘယ်ကနေစဖြတ်ဒီတန်တရားလေးဖြတ်ရမှာပဲနော်မှန်ပါဗျာဒီနေရာဖြတ်ရမယ်မြင်းတဲ့နေရာဖြတ်ရမယ်ကြားတဲ့နေရာကဖြတ်ရမယ်ဟုတ်လားမှန်ပါဗျာနားတဲ့နေရာဖြတ်ရမယ်စားတဲ့နေရာဖြတ်ရမယ်တွေ့ရတဲ့ထိတဲ့နေရာဖြတ်ရမယ်အတွေ့ကိုတူရတဲ့နေရာကဖြတ်ဒီ6 ద్వార ပဲနော်မှန်ပါဗျာအဲ့ဒီ6 ద్వార မှာမနော ద్వార ဆိုတာကတော့ဘုရင်စိတ်ပင်စ ద్వార ကနေပို့ပေးထားလိုက်ပြန်နော်မှန်ပါဗျာအဲ့ဒီ6 ద్వార ကနေစီးပြီးတော့မြင်တဲ့အာယုံနဲ့ပတ်သက်လို့လည်းပဲကွာနောက်ကင်းတို့ reality ခေါ်တာပေါ့အမှားမြင်နေယထာဘူတပေါ့မှန်ပါဗျာဥဒ္ဒစိန်တစ်ချိန်ကဥပါဒာနိယဖြစ်ခဲ့တဲ့အာယုံပါဥဒ္ဒစိန်မျက်စိထဲမှာစွဲရလို့ထင်ခဲ့တဲ့အာယုံကဥပါဒာနိယအာယုံပဲเนาะမှန်ပါဗျာဥဒ္ဒစိန်ရဲ့အစွဲလေးကဥပါဒံစွဲရအာယုံကဥပါဒာနိယမှန်ပါဗျာတစ်ချိန်ကကိုယ့်အတွက်ဥပါဒာနိယဖြစ်ခဲ့တဲ့အစင်းကလေးကဥဒ္ဒစိန်ကအဲ့ဒါလေးကိုလှတယ်လို့တွေ့တာကောင်းတယ်လို့တွေ့တာเนาะမှန်ပါဗျာညံ့နှိုးစရာလေးကိုတွေ့တာသူ့မှာလည်းပဲသူ့အထိုက်အယောက်သရဗျာတိမရဏမရှိဘူးအဲ့ဒီအာယုံမှာရှိပါရဲ့ဗျာရှိတယ်နော်သူလည်းဒီဆက်နဲ့တွားနေတာအဲ့လိုတွားနေတာဖြစ်တဲ့အတွက်သူ့ကိုကိုကသူ့ရဲ့အရှိတိုင်းမြင်တာယထာဘူတဉာဏ်ပေါ့ဟုတ်ပါဗျာအရှိကိုအရှိတိုင်းမြင်တဲ့ယထာဘူတဉာဏ်သူ့ရဲ့ဖြစ်စဉ်ကလေးကိုအမှန်တိုင်းမြင်တဲ့သစ္စာဉာဏ်နော်မှန်ပါဗျာအဲ့လိုညံလေးရလာအဲ့ဒီညံလေးကဘုသူ့ကိုပယ်ပေးတယ်ဆိုဥပါဒံကိုပယ်ပြီးတော့အဲယထာဘူတညံနော်မှန်ပါဗျာဥဒ္ဒစိန်ရဲ့တန်ត្រာကိုလည်းဥဒ္ဒစိန်ကယထာဘူတတိုင်းမြင်ဟုတ်လားမှန်ပါဗျာမြဲတာဘုဒီတန်ត្រာကခိုင်တာဘုဘာကြောင့်ဖြစ်နေလဲဘယ်အကြောင်းကြောင့်ဒီတန်ត្រာလဲနေတယ်လဲနော်ဝိဇ္ဇာတဏ္ဍာကြောင့်လဲနေတယ်မှန်ပါဗျာမသိတာနဲ့လိုချင်တာကြောင့်လဲနေတယ်ဆိုရင်မတိရာနဲ့လူကျင်တာလေးကိုသူကရက်လိုက်ရုံပဲမှန်ပါဗျာအဲ့ဒီအကြောင်းတစ်ခုရက်လိုက်ရုံပဲရက်ပြီးမှကဘာလို့လဲဆိုယထာဘူတဉာဏ်နဲ့သစ္စာဉာဏ်အရှိကိုအရှိတိုင်းမြင်တယ်အမှန်ကိုအမှန်တိုင်းမြင်တယ်ဆိုတဲ့ဉာဏ်ပါပဲသူကနော်မှန်ပါဗျာသမာဓိတိတလုံးနဲ့ကိုဖွဲ့ပြောနေတယ်အဲ့လိုမြင်တဲ့ဉာဏ်လေးကဥပ္ပစီအကြောင်းတရားနှစ်ရပ်ကိုမဖြစ်အောင်ရက်ပြီးလို့ရက်ပြီးလိုက်မယ်ဆိုတာသူတို့ဖြစ်ကုန်မလားတော့ဒီညာဖြစ်နေတဲ့အချိန်ကမှန်ပါဗျာတဏှာလည်းလာလို့မရဘူးဥပါဒဏ်လည်းလာလို့မရဘူးအဝိဇ္ဇာလည်းလာလို့မရဘူးအဲ့ဒါလို့မရောက်ရင်ဒီတန်ត្រာရဲ့အကြောင်းနှစ်ခုဖြစ်တဲ့အဝိဇ္ဇာနဲ့တဏှာပေါ့လေမူလအကြောင်းတရားနှစ်ပါးမလာတော့ဘူးဆိုရင်သူတို့နေရာမှာတန်ត្រာမလဲခြင်းဆိုတဲ့အခြေအနေကြီးကမဖြစ်လာဘူးလားဖြစ်နေပါတယ်ဗျာအဲ့ဒါလို့တန်ត្រာမလဲခြင်းဆိုတဲ့အခြေအနေကလေးကိုအဲ့တော့သူခေါ်တာလေးကနိရောဓလေးမှန်ပါဗျာအဲ့ဒီနိရောဓလေးကိုဘာနဲ့သိရမလဲဘာနဲ့မျက်မှောက်ပြုရမလဲဆိုတော့အဲ့ဒီညာနဲ့ပဲပြန်ပြီးမျက်မှောက်ပြုတာလေမှန်ပါဗျာအဲ့တော့အနှိမ့်ချုပ်လိုက်ရင်သူစေသစ္စာလေးပါပဲမှန်ပါဗျာအဲ့တော့အရေးကြီးတာကအလုံးလောက်အောင်မှာဘာလို့လဲမေဃသစ္စာမှန်ပါဗျာမေဃသစ္စာနဲ့အလုံးလောက်သွားအောင်မှာဖြစ်တဲ့ဆိုမေဃသစ္စာဒီနေ့တည်းတူပြီးတော့ညာအားကောင်းအောင်စဉ်းစားအားထုတ်နိုင်ပါလိမ့်မယ်